သာသနာတော်2543ခုဘောဇာတကရီ1361ခုနှစ်ဥတ္တဝတ္တနာမူလရာသီတောတလင်းနာပြီကျော်15ရက်တောတလင်းနာွယ်နေ့နေ့လည်းပိုင်းအခုတိုင်းပြည့်မြတ်ပင်ကျေလံမဟာစီသာသနာဟိတမဟာတိပ္ပံဓမ္မပိမံတော်မြတ်အတွေ့နာ23ချိန်မြောက်စဉ်ခြင်းမအပ်သောရပောင်း90ဝါတွင်3လစက္ကန့်သာဝေ။ဟောကြားသည့်သောဒ္ဓနာပိရကခောရကနိကေ။ဝိမာနဝတ္တပါဠိအဋ္ဌကရာတွင်လာရှိသည့်ရေဝတိဝိမာနဝတ္တခေါ်အဖြူနဲ့အမဲတမှုကွဲဓမ္မဒေသနာတော်။ယနေ့ဘုန်းကြီးတော်ဟောနာကြီးညိုကြမှာကအဖြူနဲ့အမဲတမှုကွဲတရားပါရယတော်လူနဲ့အမဲတမှုတွေပါဗျာ။လောကကယခုနှစ်မှဘုန်းကြီးတို့တိလာပေးချဖို့တဲ့အခါမှာရှင်နေချဆိုတာလေးကိုပြန်ပြောင်းလဲပြုတ်ပြင်ဖို့အင်မတန်ခိုင်းနေကြ။မကြီးမားတဲ့ရှားလေးလက်နဲ့တက်လောက်ကိုမထိနိုင်လို့ဖြစ်နေကြ။အဲ့ဒါလေးသတိထား။အဲ့တော့ဒီအဖြူနဲ့မဲမှလည်းပဲတူရောင်နဲ့လည်းလွဲတတ်တယ်ဖြူရောင်နဲ့လည်းမဲတတ်တယ်တဝူလုံးတွင်ညီကောင်မောင်လာရင်ဖြစ်ပေမဲ့လို့ဘဝကုသိုလ်ကံရင်ကြွားချတဲ့အတွက်ဒါကြောင့်ခြေရှင်းကောင်းနဲ့တမိသားချင်းဖြစ်ပေမဲ့လို့အဖြူနဲ့အမဲတမှုကွဲတတ်တာဟာဘယ်သူမှပြုမိမိမှုဆိုတဲ့ကံတရားပဲလို့အဲ့ဒါလေးနားလည်ထားကြပါဒါကြောင့်ဒုလူတွေဒီမင်းအစွဲတွေဖြောက်ဖို့မပြောနဲ့နမောတတ္တကိုဖြောက်ဖို့မလွယ်သေးဘူးတကယ်ရှိကနမောတဘုတ္တဗကဝါတော်ပုတ်ွက်နမောဟာရှစ်ခိုးပါဤတ္တဗကဝါတော်ဘယ်သူကိုရှစ်ခိုးတာလဲဆိုတော့ထိုးဖျားကိုရှစ်ခိုးပါလေအဲ့တော့နမောဟာရှစ်ခိုးပါဤတ္တကထိုးဗကဝါတော်ကဖျားအဲ့ဒီကတော့ထိုးဖျားကိုရှစ်ခိုးပါဤလို့လာရအခုတော့ရှစ်ခိုးပါဤထိုးပြီးတော့မှဖျားကိုသွားပြီးစကားကဆက်ဆံရှိဖြစ်ပါအဲ့ဒါကြောင့်မြင်မှုရတော်တော်ခင်းရင်တယ်ဒီလောကလူသားတွေကိုယ်ဆွဲလေးနဲ့ကိုယ်အယူအဆတွေကလည်းဆက်လိုက်မှတာဆက်လိုက်မှတာဆိုရင်တကယ်တော့နိုင်နဲ့ချွတ်ချွတ်တော့မဟုတ်ပါဘူးမိရဲ့မျိုးရဖရဲ့စင်လာလောက်ပဲရှိနေကြတော့ဟာဒါတွေပြန်ပြီးတော့မှန်ပြုတ်ပြင်မှုဆိုတာအတော်မတန်မလွယ်တာပဲအပြောပင်ဆိုင်မိလိုက်ခါပါတဲ့အဲဖီချန်ကပြောပင်တိုင်းရင်ဖီချန်ကပြောသေးပဲသိရမယ်ပေါ့ဒါလို့သမီးတည့်ရသေးလူတွေကယူထားတယ်ကိုသိထားတာလေးကိုမှတ်ထားတာလေးကိုတည့်ရသေးဆွဲထားအဲရောက်ခုခေကိုယ်ကမဆိုင်ရသူရသတိဘုဘောဘုမင်္ဂောရေကားရှင်တော်ရွှင်ကျော်ရှိပေါ်ခြင်းတာမညာဘိုင်းတည်ဆိုတာတည့်ရတဲ့လူတွေကယူဆဆွဲထားလို့ခွန်ကြီးတို့ကအမှန်ကိုထောက်ချပြောတာတော့လူတွေလက်မခံနိုင်ဘူးခွန်ကြီးတို့ကတစ်ဖက်သားဆန်းလို့လို့ခွန်ကြီးကပြင်းမာနေတယ်လို့သူတို့ကလုပ်နေကြမှသူတို့ကပြင်းမာနေဖရာပြင်းမာနေတရားပြင်းမာနေတန်ကပြင်းမာနေအတူမရှိတဲ့ဖရာအဲ့ဒီအတူမရှိတဲ့ဘုရားကိုသူရသည်ဘုဘုံဘုံမင်းအောင်လို့တရားနဲ့ထားတာအတူပြုတ်ထားတာဒါဘုရားစော်လာနေတာပဲခွန်ကြီးတို့ပြောပြီးခွန်ကြီးတို့ကသင်္ကန်းမကျင်းနဲ့မိမလေးနဲ့တူနေရင်တို့ပြည့်တာကျင်းတတ်ပါကျင်းတတ်ပါအဲ့ဒီကြတော့မကျင်းတတ်ဘူးဟိုဘုရားရင်မကြီးကြတော့ကြီးမိမနဲ့တူတူကတော့တရားနဲ့ထားသူရသည်ဘုဘုံအောင်ဘုံမင်းအောင်ပါတကကြည်စားဒါကြောင့်လူတွေကတော်တော်ခက်တယ်ပြောတာကိုဘာသာကိုသာသနာမရှိလည်းမရှိရှိတရားမရှိဘူးလားလဲမေးရမရှိရင်မရှိသေးအလျောက်ရဲရဲရင့်ရင့်နဲ့ဆိုပြီးတော့လောက်အောင်ကိုမဟုတ်ဘူးဘုန်းကြီးရဲ့အကြောင်းကဟောနေတာပဲအေးတို့အိမ်လာကြည့်တာမှလို့ဆိုပြီးတော့အန်ကုန်ကြီးရောဘိုက်ဘူးနန်ကားနဲ့ဟုတ်တယ်မလားတေယုတ်ဘုရားကြီးရောလောကမှာဘဝနဲ့ကလာဘုရားရောဘုရားရှင်တို့တင်းနေကြအကျွတ်တောင်းနေတွင်ကြီးဘာတောင်းညာတောင်းဆိုပြီးအဲ့ဒီမှာအကုန်လုံးခိုင်းကနဝါဒကြီးရောပြီးတော့ဟိုလူရောဒီလူရောပြတ်သိက်ခတ်ထားတာတို့ဘုရားကအောက်ကရောက်လိုက်ခေါင်းကအန်ကိုဆိုရကြီးကဘောကရောက်လိုက်ဘောကဒုက္ကမဘာဘာနဲ့ကလားဘုရားကြီးကဘောကရောက်လိုက်ဘာမှမမသိဘူးတို့လူတွေဘုန်းကြီးတွေကြတော့ဒကမတွေနဲ့ဒူရောရှက်တင်နေဘာလာညာနာလေးပြောတာပြောကြည့်သားဒါနဲ့ကိုခုတ်ပြအောင်အယုတ်တမကိုကြတော့ဘုရားလေးရတာကပြီးပြီးပြင်းပြင်းမရှိပဲလေဒီများကြမှာဘိုးမလုတ်ချင်နဲ့ကိုဆုံးကိုစားနေတော်တော်ကိုလောကမခန့်ချင်စရာကောင်းတာအဲ့ဒါကြောင့်အဖြူနဲ့အမဲဓမ္မုွယ်ဓမ္မုွယ်တဲ့ဗျာဟောတို့လူတွေကတည့်ရည်သေးမှတ်ထားတာဟာတည့်ရည်သေးမဟုတ်ဘူး
ဒီမေတီပေကမွေးတိုင်းဒီမေတီပေနဲ့ပညာတွေ့ရမယ်ရှိပွားတွေ့ရမယ်ရုပ်ရည်တွေ့ရမယ်အတန်တွေ့ရမယ်အရက်တွေ့ရမယ်အသက်တွေ့ရမယ်လို့မရှိပါဘူးပဲတို့မြတ်စွာဘုရားတော်တော်များကြီးအေလူမာသတ်တော်80သူဘာကမဲမေတော်ကြီးအမိထွေးခေါ်တယ်မင်းပြန်တတ်တယ်120သူသားလေးရအောင်လာကြတော့32နှစ်ပဲနေရဘဲတူလို့တူသလားပဲအေးအဲ့ဒါပဲနောက်ဘုရားအလောင်းရဲ့ခြင်းရာဖြစ်ခဲ့တဲ့ရသောတရာသူကတော့အာတော်ကိဝါယဟနာတိတိမာကြီးဖြစ်လို့သူနဲ့တူလို့ရှင်ညီကောင်မောင်နှမကြီးဖြစ်တဲ့ဒေဝရကဘယ်မှာလဲဒေဝရဘယ်မှာလဲကိုမျိုးကိုတော့မမေ့ရဟမ်ဒေဝရကျတော့ငရဲ့မောင်နှမအချင်းရဲ့တမေတပီလဲမွေးတာတို့ပြေတာတို့လူတွေကတည်ရင်တည်သွားသွားပြီးဆွဲမှထိုင်ရင်ခက်ကုန်မယ်ခုနကပြောတဲ့ဆုံးသတ္တစေစတဲ့အစွဲလန်းနေရကြည့်တခါတည်းတည်ယူတန်ကြီးဆွဲတာနောက်ထပ်ဘုန်းကြီးတို့ကဟောတာတော့ဘုန်းကြီးတို့ကအဖြစ်မြင်နေကြအဲ့ဒါကြီးကတော်တော်ကြောက်เสียရကောင်းတာဒါတော့ဘုန်းကြီးကပြောအမေဘုန်းကြီးတွေကဒီနတ်တွေဘာတွေပြောတာမကြောက်ဘူးလားတကူကလူလူဟစ်တယ်မဆုံးမပါတဲ့လူကလုံအောင်ထိုင်မှာဖြစ်ကြောက်ရမှာသူတို့ကတကယ်ဘုရားတရားတန်ကလက်တွေပြင်မှလို့သူတို့ကကြောက်ရမှာဘုန်းကြီးတို့ကသူတို့ရှိမရှိဘယ်လိုပြောနိုင်လဲ gain ပြောတာသူရသည်ဘုရားဘုန်းကြီးကယေကန်းကြီးကသူရှိတယ်လို့ပြောနိုင်တယ်ထွန်းရပေါက်ကရှိတယ်ဆိုဒါရင်လဲလားဒီလိုရောမရှိနိုင်ဘူးလားဒါရင်ပြန်စစ်သားပါကိုတိတလောက်ကလေးနဲ့ကိုဆိုပြီးလူတွေကအစွတ်တန်နေကြတာတော်တော်အဖြုတ်ရမလွယ်တာပဲ gain ဆိုအဖြူနဲ့အမဲအဖြူနဲ့အမဲတမှုကွဲတမှုကွဲဒီလဲမတူပါပဲမေမတူပဲဟမ်တမူကွဲတမူကွဲလည်းမတူပါပဲမတူပါပဲကုသိုလ်ဖြူပဲကုသိုလ်ဖြူပဲအကုမေအကုမေယူကွဲမတူပဲယူကွဲမတူပဲကုသိုလ်ဖြူပဲကုသိုလ်ဖြူပဲအကုမေအကုမေယူကွဲမတူပဲယူကွဲမတူပဲမကောင်းမှုမေငရဲ့ငရဲ့အလွဲဆောင်နိုင်ပေငရဲ့ဆောင်နိုင်ပေမကောင်းမှုမဲငရဲ့အလွဲဆောင်နိုင်ပေငရဲ့ဆောင်နိုင်ပေကောင်းမှုဖြူဆွဲကောင်းမှုဖြူဆွဲအေမလွဲအေမလွဲသူကတိဆွဲရောက်နိုင်ပေသူကတိဆွဲရောက်နိုင်ပေကောင်းမှုဖြူဆွဲကောင်းမှုဖြူဆွဲအေမလွဲသူကတိဆွဲရောက်နိုင်ပေသူကတိဆွဲရောက်နိုင်ပေကောင်းရိုးဆိုင်ကကောင်းသီးရကောင်းသီးရမုတ်ချဆတ်ဆတ်ဘုရားကောင်းကျိုးဝေကောင်းမှုဆိုင်ကကောင်းသီးရကောင်းသီးရကောင်းမျိုးဆိုင်ကကောင်းသီးရမုတ်ချဆတ်ဆတ်ကောင်းကျိုးဝေကောင်းမျိုးဆိုင်သူမကောင်းမျိုးဆိုင်ကမကောင်းသီးရမုတ်ချဆတ်ဆတ်မကောင်းမျိုးဝေမကောင်းမျိုးဆိုင်ကမကောင်းသီးရမုတ်ချဆတ်ဆတ်မကောင်းမျိုးဝေခနေ့သူတော်ရှင်တို့အဖုန်းကြီးတို့အတိအတိပေးအမယ်လက်ဆောင်တရားရဲ့အခြေစိုက်စက္ကန့်။ဟောင်းလေးရှင်။အဲဒီဟောင်းလေးချင်းကဘာကောမိပြုပြောတာလဲ။တွင်နာယိဓမ္မောအဓမ္မောသာဥဘောတမဝိပါကိနော။နာယိဓမ္မောအဓမ္မောသာဥဘောတမဝိပါကိနော။အဓမ္မောနိရယာနေတိဓမ္မောပါပိတိဒုက္ခတေ။ဤကဏ္ဍပြသက္ကံသွားဘုံကိုသန္တရာတကွင်မလံမမကြရအောင်ရှမ်းပြစွာပြဆိုလိုက်ပါဦးအံဓမ္မောဇာလမှုမှာချင်းကြိုက်ပေမို့မြာသူတော်နှိမ့်ချိုက်ကြသဖြင့်ပြုကျင့်၌သောကုသိုလ်တရားဒီ၎င်းအာဓမ္မောဇာမဝအမှန်တရားကိုပုံကံ၍ကုန်ခံအပြုကျင့်ညသည်မတဲ့မလျော်မသူတော်တို့၏အာတ္တမအယုတ်တရားဒီ၎င်း
ဣတိဒုတိယနှမျိုးတို့သည်ဥဘောသမဝိပါကိနောဣတိဥဘောတိဥပိုက်ယဒုနပါတို့သည်သမဝိပါကိနောအတူတူအကျိုးပေးခြင်းမရှိရပါလေကုန်အာတမောတရားကိုမတရားအမှားကိုအမှန်ဟု၍ပြောင်းများယူတတ်သည့်အကုသိုလ်တရားသည်နိရိယပုလလောင်းလနာကျင်လာသည့်ဒုက္ခဓာန်ပြင်အင်္ဂဝတိမပုံရှင်ရ၌ငင်းွယ်၍မရနိုင်ငရဲဘုံဆိုရာသို့နေတီမောင်မင်းဤဗမဉ္စလေနဲ့မေမင်းဤဗမဉ္စလေနဲ့လည်းပဲမှာကွင်းတက်၍အတေတကရေပို့ဆောင်လေတော့ဤဓမ္မောလံမူမှာချင်းစေအိုက်ပင်မို့မြာသူတော်နှစ်ချိုင်ကြသဖြင့်ပြုကျင့်နိုင်သောကုသိုလ်တရားသည်ဒုက္ခတိန်ရှင်ရမှုမြူမတန်အမြဲပင်အေးချမ်းသည့်အထက်တန်းနာရွာသူကတိပုံသူရာသို့ပါပေတိကောက်သွားမသွေဟုဆောင်ရောက်ရှိနိုင်မှာပေတတိချာနဲ့နောက်တော့တရားဘုရားသိမ့်မှဥချာရ။ဒါကြောင့်မဥချာသူကချာဥမချာသူကမချာမညင်ညာတော့လည်းကြည့်မကောင်းဘူး။ငရဲတော့မကြည့်ပါဘူးမညင်ညာလို့ကြည့်မကောင်းတာပါပဲ။အဲတော့သာဓုသာဓုသာဓုရဲ့နေ့နေပြီးတော့မှနောက်ဆုံးတရားဘုရားသိမ့်မှဥချာ။အခုရွှေချွန်လိုက်တဲ့ကာထာနဲ့ဒိဗ္ဗေကကုသိုလ်တရားဆိုတဲ့အဖြူရဲ့အကုသိုလ်တရားဆိုတဲ့အမဲရဲ့အဲ့ဒီနှစ်ခုကအကျိုးပဲမတူဘူးတဲ့ကောင်းတာပြုကကောင်းကျိုးရ၍မကောင်းပြုကဆိုးကျိုးရမယ်ကောင်းတာပြုကမကောင်းပြုကဆိုးကျိုးရမယ်နာသမဝိပါကိနောတထေဝမမတ်ကြလေနဲ့ပြာသာကဝေကွာယူမေမို့အကျိုးပဲမတူကြပါလေကုန်တရားတော့တရားကုသိုလ်လည်းတရားအကုသိုလ်လည်းတရားဒီတရားဆိုတာကမိမယောက်ျားရရှင်လူမခွဲဘူးကုသိုလ်ပြုရင်ကုသိုလ်ချိုးခံစားရမိမယောက်ျားရရှင်လူမခွဲဘူးအကုသိုလ်ပြုရင်အကုသိုလ်အကျိုးရမယ်အဲဒီလိုကုသိုလ်ပြုရင်ကောင်းကျိုးရပြီအကုသိုလ်ပြုရင်မကောင်းကျိုးရတာကိုဓမ္မလို့ခေါ်ပါဇာကရောအတ္တနောသဘာဝဓာရိတိတိဓမ္မောအတ္တနောသဘာဝမိမိကောင်းမှုမကောင်းမှုဆိုတဲ့သဘောကိုဓာရိတိဆောင်းတိုက်ဣတိတို့ကြောင့်ဓမ္မောဓမ္မမိဓမ္မောကုသိုလ်တရားအကုသိုလ်တရားမှန်တော့ဘုန်းကြီးတို့ကတစ်ဖက်သအနေအပြင်သုံးထားကြတရားတရားတို့ကတော့ကောင်းတာကိုတရားလို့ခေါ်နေကြတကယ်သဘာဝရှိစစ်ကကောင်းတာလည်းတရားပဲမကောင်းတာလည်းတရားမကောင်းတာကြတော့အကုသလဓမ္မအကုသိုလ်တရားကောင်းတာကြတော့ကုသလဓမ္မကုသိုလ်တရားတရားတော့တူတူတရားကြီးပဲကုသလလည်းဓမ္မပဲအကုသလလည်းဓမ္မပဲကုသလကုသိုလ်ဖြစ်ကုန်သောဓမ္မတရားအကုသလအကုသိုလ်ဖြစ်ကုန်သောဓမ္မတရားဟုတ်ပါလားဒီအဲ့ဒါကိုသဘောထားသွားရင်ဘုန်းကြီးတို့ကဘယ်လိုသိရကုသိုလ်တရားဆိုရင်ယဟန်သမီးတိလာရှင်မြို့သားမြို့မီဘသူသာနာဖြစ်ဖြစ်ကောင်းလို့ပြပါကြီးပဲအာဟုသူတရားဖြစ်ယဟန်သမီးတိလာရှင်မြို့သားမြို့သမီးသာနာမကောင်းလို့ပြပါပဲခွန်ကြီးကအာဟုသူပြလို့ခွန်ကြီးဆိုတဲ့အတွက်ဒါကြောင့်ကောင်းချိုးပေးမယ်မထင်ပါနဲ့ဟုတ်ပါလားမှန်ပါဗျာလူတွေဟာဘိုးကြောင့်ဖြစ်လို့အာဟုသူတရားအကုသူတရားပြလို့မကောင်းချိုးပေးမယ်မထင်နဲ့ဘသူကပြုပြီးပုံကိုယ်ကိုသွားမကြည့်နဲ့ဟိုကတရရသေးတယ်ငရုတ်ကြီးယောက်ျားစားလဲစားတယ်မိန်းမစားလဲစားတယ်ကလေးစားလဲလူကြီးစားတယ်အဲ့ဒီတိုင်းပဲကုသိုလ်ပြုရင်လူကြီးလူငယ်ယဟန်သားမျိုးဘသူဖြစ်ဖြစ်ကောင်းလို့ရမယ်အကုသိုလ်ပြုရင်လည်းဘသူဖြစ်ဖြစ်မကောင်းလို့ရမှာပဲအဲ့ဒါအကျိုးအကျိုးကနည်းနည်းတချို့ကမြင်နာကြတာခွန်ကြီးများပေါ့လေမကောင်းတာဖြစ်ရင်မကောင်းတာဖြစ်ရင်ဘုန်းကြီးဓမ္မနဲ့မကောင်းတာပြီပဲသူလည်းပုထုဇဉ်ဆိုရင်ဒီမကောင်းမှုတရားပြုံးမှာပဲကိုယ်လည်းပုထုဇဉ်ဆိုရင်မကောင်းမှုတရားပြုံးမှာပဲအဲ့ဒီလိုသိရတယ်ဟုတ်ပါလားဟိုစကားပုံတွေကရည်စရာနဲ့ရိုက်တရားဖြစ်လို့ဘုန်းကြီးချက်မပြောတော့အေးအဲ့တော့ဘုန်းကြီးလည်းကုသိုလ်ပြုရင်ကောင်းရရမယ်အကုသိုလ်ပြုရင်ငါဆိုးကြရမယ်လူလည်းကုသိုလ်ပြုရင်အကုသိုလ်ပြုရင်ဆိုးကြရမယ်အဲ့ဒါကိုပုံမှန်မှတ်တာ
ပုရုဇဉ်ဆိုရင်သင်္ကန်းကမတတ်နိုင်ဘူးပြိဿသင်္ကန်းကအကုသိုလ်တရားကိုပယ်ပြီးမတတ်နိုင်ဘူးကိုချစ်တရားကသာရည်ကြည်တာအဝေါ်စားကဘာမှမတတ်နိုင်ဘူးဗျာဟုတ်ပါလားအဲ့ဒီလိုကိုသဘောမှာအခြေခံကြကြသိထားရတယ်ဒါကြောင့်ဖြူနံအမဲဖြူနံအမဲတမှုကွယ်တမှုကွယ်ဘူးလဲမတူပါဘူးဖြူနံမတူပါဘူးဟာအကုသိုလ်ဖြူပဲကုသိုလ်ဖြူပဲအကုမဲမပောင်းမှုပဲမပောင်းမှုပဲမပောင်းမှုမဲမပောင်းမှုမဲသင်္ခရေသင်္ခရေအလွယ်ဆောင်နိုင်ပေအလွယ်ဆောင်နိုင်ပေမပောင်းမှုဖြူဆွဲမပောင်းမှုဖြူဆွဲသင်မလွယ်သင်မလွယ်ဥပတိဆွဲရောက်နိုင်ပေဥပတိဆွဲရောက်နိုင်ပေပေါင်းမျိုးဇက်ကပေါင်းမျိုးဇက်ကပေါင်းသီးရပေါင်းသီးရမုတ်ချက်ဆက်ဆက်ကောင်းကျိုးဝေမုတ်ချက်ဆိုင်ကမောင်မျိုးဆိုင်ကမပေါင်းသီးရမောင်သီးရမုချံသတ်သတ်မပေါင်းယူပေမောင်သီးရမပေါင်းယူပေယာရီတဝံတိပိသတာတိတာရတိဖလေကလျာဏဂါရီကလျာဏံပပဂါရီစမာပကံယာရီတချင်းချင်းသို့သဘောရှိသောပိသမျိုးတိကိုဝံပတိဆိုင်ပြုဤသာရိတံထိုးထိုးအမျိုးစီအာလျောညီကိုဗလာအကျိုးကျော်ရသည်ကိုဟရတိဆောင်ဤသူတို့ချက်ကတရားချင်းဆိုင်ရတရားပင်ပေါက်တရားသည်သည်မဲ့ဓမ္မစီဆိုင်ရဓမ္မပင်ပေါက်ဓမ္မသည်သည်မဲ့ဒါမူတည်သဘာဝနိယမသဘောတရားပဲတရားချင်းဆိုင်တာဓမ္မပင်မပေါက်လာနိုင်ဘူးဓမ္မချင်းဆိုင်တဲ့အခါတရားပင်မပေါက်လာနိုင်ဘူးကုသိုလ်ပြုရင်အကုသိုလ်ကျိုးမပေးဘူးအကုသိုလ်ပြုရင်ကုသိုလ်ကြောင့်မမေကလျာဏဂါရီကလျာဏပပဂါရီစပါပကကလျာဏဂါရီကောင်းမှုကိုပြုလေရှိသောသူသည်ကလျာဏကောင်းမျိုးကိုလည်းတည်းမုတ်ချပါမယ်ရနိုင်ပေ၏ပပဂါရီမကောင်းမှုကိုပြုသောသူသည်ပပကယုံမှသောဖလာကျိုးကိုလည်းတည်းရနိုင်၏ကောင်းတာပြုကကောင်းကျိုးရမယ်မကောင်းတာပြုကကုသိုလ်ရမယ်ဒီတော့ဘုန်းကြီးတို့တရားတော်မှဒီကတရားကိုတဲ့ရှင်းနှက်စွာမသိရရင်ဝူတီဝူဝါနဲ့မိမိအုံနောက်နဲ့နှလုံးသားမတိမချင်းဖြစ်နိုင်ပါတယ်ဘာလို့ဖြစ်နိုင်တာလဲအခုခွန်ကြီးတို့တွေ့ရတာကလတ္တလောလက်တွေမျက်တွေဆိုတဲ့ပစ္စကမျက်မြင်ဝါဒမျက်မြင်ဝါဒမှာအချို့ဘယ်နဲ့တော့အေးဒါကလည်းမိမလိုက်ဖဲရိုက်ကျက်တိုင်းအယက်တော့ဒီလိုမကောင်းမှုပြုနေတဲ့လူတွေဟာတိုက်နဲ့ဒါနဲ့ဒါနဲ့သမီးကားနဲ့ချမ်းရံနေပေါ်ပြီးတော့ကောင်းကျိုးတင်ရနေတယ်လို့ထင်နေကြအကျိုးကြဘုရားသွားကြောင်းတဲ့ကောင်းလောင်းရဲ့တို့ဖြင့်ကောင်းမှုတွေပြုပါရဲ့စမ်းနဲ့အေးမဝသမိမဝဟင်းနဲ့ဆိုပြီးတော့ပြမကြီးစွာရှင်ရဲ့ဒုက္ခတွေခံနေရတော့ဘယ်မှလဲကောင်းကျိုးဘယ်မှလဲမကောင်းကျိုးလို့ဟောတယ်လို့ထင်ရောက်တယ်လက်တလောလူတွေကကြည့်တာကိုဒါပေမဲ့အရင်စက်တော့အမြင့်မေဆိုတာလို့ဘုန်းကြီးတို့မှာဧကစိတ်တဲ့ခန္ဓာဧကပဋိသနိကစိတ်တစ်ခုဟာဘဝတစ်ခုစိတ်တစ်ခုဟာဘဝတစ်ခုဗျာဤဘဝတစ်ခုဗျာကောင်းစိတ်ရှိရင်ကောင်းတဲ့ဘဝရမယ်မကောင်းတဲ့စိတ်ရှိရင်မကောင်းတဲ့ဘဝမကောင်းတဲ့ဘဝရမှာပေါ့ဘုန်းကြီးတို့ကဘုရားငါရှိခွင့်နဲ့ဗဒကကပါဒါအကောင်းဆုံးဘဝရထားတာဘာကြောင့်လဲဆိုရင်ရှေးရှေးတော့အတိတ်ကာလတွေကကောင်းတဲ့ကုသိုလ်ပြုခဲ့လို့ပေါ့ဒါကြောင့်ဘုန်းကြီးတို့ကအမြင်လို့တွင်ကိုကုသိုလ်တရားတွေကတောင်းကျေစွာနဲ့အမောင်တို့အမောင်တို့မိတို့ပြုထားတဲ့ကုသိုလ်တွေသိအားကောင်းဒါကြောင့်တမန်ငါရှာငါဘဝနဲ့မထိုက်တန်ဘူးအမြန်ဆုံးအကောင်းဆုံးဖယားငါ့ကျွတ်ပွင့်တဲ့ကဘာနဲ့ထိုက်တန်နေတော့လူဖြစ်ချင်ကြလို့ကုသိုလ်တွေကပို့လိုက်ဘယ်သူကကုသိုလ်တရားတောင်းကျေစွာပို့လိုက်အဲ့ဒါကိုဘုန်းကြီးတို့ကဘုရားမအာမတို့ပဲနဲ့အိမ်တော်သားမွေးစီပွားရေးနဲ့ဇနီးမယသမိသားနဲ့သာအချင်းကုန်နေရင်ဖြင့်ဘယ်နဲ့လို့ကုသိုလ်တရားရဲ့ကျေးဇူးပဲခံစားရတော့မှာလို့ဟုတ်ပါလားမှန်ပါဗျာဘုရားပြောပြောကြတာကယရနာကျွေးမွေးပေါ်လာတဲ့ဝေဘူးဝေဘာလတောင်းရောက်ပါရဲ့သားနဲ့ဓာတ်တွေးချောက်ကောက်လာတဲ့ပုဂ္ဂိုလ်ကလူမိုက်လားလူရိမ့်ပါလားလူမိုက်ပါဗျာဒါကြောင့်လေဝေဘူးဝေဘာလတောင်းမှာစိန်ကောင်းချောက်ကောင်းနေပေါ်ရဲ့သားနဲ့ဓာတ်တွေးချောက်ကမှရွေးကောက်လာအတော်အားတဲ့လူနှုံနဲ့လူခြာတဲ့
အခုလည်းဘုရားငါကြည့်ပွဲနဲ့ဘာသာကကပါလူဖြစ်လာပြီးတော့ဓာဝေးကြောင့်နဲ့တွေ့တဲ့အိမ်တော်သားတွေစီးပွားရေးလောက်နဲ့သာဆိုရင်ဖြင့်ဒီလူကဘယ်လိုလူပါလဲလူမိုင်းအတော်အားတဲ့လူအတော်နှုံတဲ့လူအတော်ထူတဲ့လူအတော်အဆုံးမကျတဲ့လူပဲသူပြိတ္တာကိုကိုကိုပြန်ကြည့်တာဒါကိလေသာမကင်းသေးတယ်ပုရုရှင်နဲ့အတွင်းရဲ့ဓနိဓမ္မရာတွေ့တယ်ဒါကဘုန်းကြီးတို့အဲခီးတော်ဟန်လွဲပဲကိလေသာမကုန်သေးကြလို့အိမ်တော်သားမှုစီးပွားရေးပြုပေးမယ်ဒါခီးတော်ဟန်လွဲသဘောအဓိကလူအကျက်ကလမ်းဆုံးဆိုတဲ့နိဗ္ဗာန်ပဓာနာပါပါလေအေးနောက်ဆုံးဘယ်လိုတားရမလဲနိဗ္ဗာန်သာရမယ်ဆိုရင်လက်ရှိမယသာနတမိဇနိအိန္ဒုဒါလေးခွာရင်ခွာရပါစေခွာမယ်ငါရဲ့ရည်ရွယ်ချက်ကနိဗ္ဗာန်ဆိုတာလေမမေ့ဘူးတို့လူတွေကတလူတော့မဟုတ်ပါဘူးတရားအထုံနေတဲ့အိမ်ကယောက်ျားကပြန်လာပါပြန်မှတော့ရထမင်းကျဲအစ်စ်ခေါ်သွားရင်ဒုက္ခငါတခုလားအဖြစ်နဲ့ကြမ်းရဲ့အောင်မသာမတယ်မယောင်ရစီလို့ဒါမျိုးကြတော့မရှက်ရမှာရှက်ရှက်နေငါသားလေးသမီးလေးတွေနဲ့အမေကြီးငါအမေကြီးကောက်ကောက်ရှိသန်းနဲ့ယောက်ျားနောက်မင်းမယူသွားရင်မိဘကိုအမေခေါ်ရမှမပူရန်ရဘူးနေတယ်မသာမတယ်ကုသိုလ်တရားတွေကတော့နိဗ္ဗာန်အတွက်ဆိုပြီးတော့ဘုရားငါတိဘွဲ့နဲ့ဘာသာကကဘာပို့တာဒါကမိမိတို့တွေကခုနကဝိပူပါလားစင်ကောင်းကြောက်ကောင်းပေါ်တဲ့တောင်ရောက်ပါရဲ့သားနဲ့တသွီးကြောက်ကောက်လာတဲ့အတော်ဖြင်းနဲ့အရဲနှုံနဲ့ခြားတဲ့လူတွေပဲမဟုတ်ပြီဘုလားကိုဘဝကိုဖြစ်မှပြန်ကြီးသူများလည်းဒီလိုကိုလည်းဒီလိုဆိုရင်ခွန်ကြီးတို့လည်းလူထွက်ပြီးမိမယူမယ်အဲ့ဒါတော့မဲသူများကြတော့မကောင်းပါဘူးလေကို့ကြတော့ပုတ်တို့လို့တွဲလဲနေပုလို့သေးကွေးနေတယ်လူတွေကအဲ့လိုပဲတစ်ဖက်သာတော်တော်ဆန္ဒကိုက်တာဒါကြောင့်ဘုန်းကြီးတို့ကံတရားရဲ့သဘောတရားကိုသိရမယ်တဲ့ဟုတ်သုံးချက်တဘုံသာသုံးချက်ဘုံသာညာတတ္တဝါညာတတ္တဝါကံမိကံဖကံမိကံဖအနာဥ္စာအနာဥ္စာဆွေကံမျိုးလန်ကရစ်ချအမေရိကန်ယူရီးယားဒီကိုကမ္ဘောဒီးယားလာဝဂျပန်နီပေါ်ပြင်တဲ့အင်္ဂလာအာရှအမေရိကန်ရောပါအမေရိကန်ရှန်ကချင်းကရင်ကရမွန်ရခိုင်မြန်မာလူနာမြန်မာတတဝါအားလုံးတွေဟာကံသာလင်အမိတဲ့ကံသာလင်အဖဒါကလောကကအမိဖရဲ့ရှင်မဖန်နည်းမှုကိုသာသမီတွေလိုက်နာချရတယ်လို့ခံညာရတယ်လို့ပဲတဲ့အေးဒီကံတရားရဲ့ကောင်းမှုမကောင်းမှုအတွေ့ခွန်ကြီးတို့တရားဓမ္မတို့ဟာကိုကြီးကိုငှခံစားကြရပါတယ်ဟုတ်ပါလားမှန်ပါပါဒါကြောင့်31ဘုံသာ31ဘုံသာညာတတဝါညာတတဝါသမိကံဖသမိကံဖသနာဥ္စာသနာဥ္စာဘန်ဆွေကံမျိုးဘန်ဆွေကံမျိုးဘန်ကိုဝေယာရှိတဲ့ငါမရှိတဲ့ငါဘာလို့မပြမိမိဆိုရာလို့ကိုပြုတ်တဲ့ကံဒီသားနဲ့ကိုယ့်ရဲ့အကြောင်းကိုယ့်ရဲ့အခြေခံကိုယ့်ကိုမတ်တီထောက်ပြီးတော့ပေးထားတာပဲအဲ့ဒါကိုနတ်နတ်နော်နော်ကြည်ကြည်ချင်းသဘောကျသဘောကျလဲဆိုတော့ကံဆိုတာကအင်မတန်နဲ့နှင်းများတယ်စိတ်တစ်ခုကကံတစ်ခုပဲလို့ပြောခဲ့စိတ်တစ်ခုကကံတစ်ခုပဲအေးအခုခွန်ကြီးတို့ဆိုတာတော့ထားပါလားမင်းသမီးမင်းသားများကနေတဲ့အခါအတန်လေးကြားရကတဲ့ရုပ်ရောမမြင်ရဘူးလားမမြင်ပါဘူးဒါကိုသာမန်မျက်ကြည့်နဲ့ကြည့်ရင်တပြိုင်နက်လို့ထင်ရဟာစီးကျဲဝါကျဲကြားလိုက်တာခြွင်းခြွင်းခေါက်လို့တီးလိုက်တာလေးနဲ့လက်ချိုးခါတော့ခေါင်းနဲ့တည်းကတစ်ဆက်တကတစ်ချက်တည်းပဲတစ်ချိန်တည်းပဲတပြိုင်နက်ပဲလို့ထင်နေကြအမှန်တော့မဟုတ်ပါဘူးပြိတ္တရုပ်ချင်းမြင်တဲ့အခါအတန်မကြားရအတန်ကြားနေတဲ့အခါရုပ်မမြင်ရဟာတပည့်တော်ရှင်မယအတန်နဲ့ကြာတာပဲရှင်မယရဲ့ယွတူတူရုပ်နဲ့မြင်နေရတာပဲလို့ဆိုလိုက်။အမှန်ကအဲ့ဒါနှင်းမြန်လို့တပြိုင်နက်တည်းမြင်ရတယ်လို့အောင်းမိရ။အတိတ်ကတော့မှောင်နေမဲမဲ။ဟိုးဝေးကနေပြီးတော့မီးတောက်ကြီးတစ်ခုကိုလှဲ့နေမယ်ဆိုရင်ဘုန်းကြီးတို့ကဘယ်လိုမြင်ရတော့မီးဝိုင်းကြီးမီးကွင်းကြီးလို့မထင်ရလား။မှန်ပါဗျာ။ဒုတိယတော့ကအဲ့ဒီလက်နေတဲ့လက်ကိုကောက်ပြီးတော့ကင်လိုက်မယ်ဆိုရင်ဘယ်လိုဖြစ်နေမလို့မိတောက်ကြီးတစ်ခုရဲပါဝိုင်းနေလားဝိုင်းပါမိကွင်းနေလားမိပါအဲ့ဒါပဲ
ဟိုကလက်ချက်ကအင်မတန်ကြီးညာတဲ့အခါကျတော့ဘုန်းကြီးတော်အဝေးကနေပြီးတော့မိဝိုင်းကြီးပဲမိခွင်းကြီးပဲလို့ထင်နေတာအမှန်ကတော့ဒီမိသားကြီးရဲ့တကားတဲ့အထက်ရောက်လိုက်ဘေးရောက်လိုက်အောက်ရောက်လိုက်ဘီရောက်လိုက်ထဲရောက်လိုက်ဟုတ်ပလားမှန်ပါဘူးအေးအဲ့ဒီတိုက်ဖြစ်နေတာအခုလည်းပဲအင်မတန်လင်းမြန်လို့ဘုန်းကြီးတော်ကယုံတဲ့အတန်တစ်ပြိုင်နဲ့လို့ထင်နေတာအမှန်တော့မဟုတ်ယုံမြင်ရတဲ့ကအတန်မကြားရအတန်ကြားရတဲ့အခါယုံမမြင်ရတခုလေးပုံစံပြရုပ်ရှင်မဲ့ကြည့်နေတယ်ရှင်ပါကျွတ်ရအစငိတ်နေမယ်ပဲဖြစ်ဖြစ်မင်းသမီးမင်းသားတို့ကဟန်သိကောင်းတဲ့ဟာလေးကိုစွန့်လိုက်ရင်ဘုန်းကြီးတို့ကသူ့အပန်းသတိမထားမိတော့ဟာဆိုရင်အဲဒီဟာလေးပေါ်မှာကိုယ်စိတ်ကအာရောက်သွားတယ်စွဲလန်းသွားတယ်အတန်လေးသိကောင်းတဲ့အချိန်ကကာလပေါ့တချိန်ကများတော်သူမတွေပြောတယ်ဘယ်နဲ့ပြောမှာတွန်တိတ်သိမ့်နိုင်ရဲ့တခါလေတချိန်များဖွင့်လိုက်စားလဲစားတမင်းလို့လွတ်ကြတယ်အတန်ကစွဲခွေးယူရင်သေဆူနေသလားလို့ဆိုတော့အဲ့လိုများဟင်းလိုက်ဟာတော်သူမတွေထမင်းလို့တော့လွတ်ကြတယ်သူတို့ရေကန်သွားရင်ခွေးတော့နောက်ကကြားလာလေအေးအဲ့ဒါပဲကြည့်တော့အမှန်ကိုဆွဲရင်ရုပ်မရှင်းရှားတော့ရုပ်ကိုဆွဲရင်ကိုယ်ကိုယ်တိုင်ဖြစ်ပေါ်လေးပြန်စဉ်းစားကြည့်ရုပ်ရှင်ဇဘွဲအငိမ်ွဲကြည့်တယ်ဆိုပါတော့ပြန်ဝင်ပြန်ကြည့်တယ်ပဲကိုယ်လည်းကြည့်တယ်ဒါရကကရေစာလို့ရေတော့တော့လားဓမ္မမို့သံဃာကြီးတို့နေကြကြီးတော့ကြွားကြည့်တော့စားနေတဲ့အခါမှာလာအဲ့ဒီအခါမှာအရာသာလေးကပူသွားလို့အရာသာပေါ်စိတ်ကလေးကနှစ်သွားဟိုကဆူလာကတာကိုယ်စိတ်ကမထင်ချာဘေးကလူတွေကဟောကနေဝါကနေရေးနေမို့ဟာဘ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 ာဖြစ်တာလဲကိုယ်လည်းကြည့်နေတာပဲနားထောင်နေတာဒါပေမဲ့ဒီအစားပေါ်မှာအယုံကရောက်သွားတော့ဟိုကပြခွဲနေအတန်ပေါ်မှာစိတ်ကမထင်ချာတော့တွေ့ဖို့ရမှာအင်းတာပဲဟုတ်ပါလားအဲဒီချို့ကြတော့ပြောရရင်ပေါ့ဗျာဝတိပါတဲ့လူတွေဝတ္ထုမကဉ္စကတော့ဖိုင်ရင်မတာအောက်ကသွားရင်ဘာရင်တော့အဲ့ဒီအာယုံလေးလည်းမပြတ်ဆိုပြီးတော့မှဝတ္ထုသာကတော့သာအောင်လေးယူပြီးတော့ဟိုထဲမှာဘဝလည်းဖတ်ပါဗျာနော်ဘယ်ချိန်ပြီးသွားလဲမှမသိဘာကောင်းတော့လေပြီးတော့မှအော်ကြာလာပါပြီလားဆိုပြီးအီးကုန်းပြီးတော့သာထွက်လာကြည့်ပါအာယုံကဒီထက်ရောက်နေတော့ဟိုကပြီးလို့ပြီးမှမသိဘူးဒါမျိုးရပြေဘူးလားအဲဘယ်ကြောင်လဲပြခုတာပါအဲအဲ့ဒါတို့သူငါတဲ့ဒါအဖြစ်တနေအဲ့ဒါကံတရားရဲ့သဘောပဲဒါကြောင့်အရှင်းနဲ့အတန်တနည်းယုံနဲ့အတန်ကိုကြပြိုင်နဲ့မြင်ရကြားရတာယုတ်ပေါ်အားဆိုင်နေတဲ့အခါအတန်ပေါ်စိတ်ဓာတ်ကမရောက်အတန်ပေါ်အားဆိုင်နေတဲ့အခါယုတ်ပေါ်စိတ်ဓာတ်ကဒါကြောင့်ဘုန်းကြီးတို့တရားဓမ္မတို့တရားဟောပြီးလို့ပဲဖြစ်စီပေါ့ပြန်သွားကြလို့နောက်ဆုံးရှင်းစားလိုက်ကိုယ်စိတ်ထဲမှာဆွဲကြံနေတဲ့ဟာလေးပဲကြံရတယ်ဟုတ်နော်ဒီမဲ့အရင်ကပြောတော့ပြောတာဟိုတုန်းကတော့ကြားတယ်လို့ပဲနောက်ပိုင်းပြန်စဉ်းစားလိုက်တော့ကစွဲတာလေးဒါလေးစိတ်ထဲမှာအုံနောက်ထဲမှာထင်ရှားနေတော့တယ်အဲ့ဒါကံရဲ့သဘောပါပဲအဲ့တော့ဗာလဲကောင်းတဲ့ကံနှစ်နှစ်ကာကပြုတ်ထားရင် तू ကဇောပြင်းတယ်အချိန်ကြီးလို့ကောင်းတဲ့ကံကအကျိုးပေးပါပါမကောင်းတဲ့ကံကိုနှစ်နှစ်ကာကနဲ့စိတ်ပါလက်ပါပြုတ်ထားရင် तू ကဇောပြင်းတယ်အချိန်ပြင်းတယ်ဒါကြောင့်မကောင်းတဲ့ကံကအကျိုးပေးပါကုသိုလ်နဲ့အကုသိုလ်ကံရာတို့ဒီဝိပဿနာဉာဏ်မဲ့ညာမပိုင်မှန်နာဖြစ်စဉ်သူတို့မှလုံးဝမြုပ်ွယ်ပြတ်ပြည့်ပြတ်ပြတ်သွားခြင်းမရှိဘူးပြိတ္တမြေမျိုးပြုထားတဲ့ကံ10ခုပြုထားရင်ဒီ10ခုသောကောင်းမှုပြုရင်ကောင်းကျိုးတွေခံစားရမကောင်းမှုပြုရင်10ခုသောမကောင်းကျိုးတွေကိုခံစားရပဲအဲ့တော့ကံဆိုတာကအလှည့်ကြံတာကံဆိုတာအေးခွေးသွားစိတ်ကလေးများလို့ပြဟောသူ့လဲနဲ့သူလာတာခွေးသွားစိတ်ကလေးများလေခွေးသွားစိတ်ကလေးမြင်လို့ရမလားအေးသူ့အလဲကြနဲ့အလဲကြနဲ့သွားတယ်လို့ပဲကုသိုလ်တွေခုနကအရှိန်ကောင်းစွာပြုတ်တိုင်းကုသိုလ်တွေဇက်တိုက်လာအကုသိုလ်တွေအရှိန်ပြင်းစွာပြုတ်ထားရင်အကုသိုလ်တွေဆူကျိုးတွေဇက်တိုက်လာခင်ဗျားတို့ကြောကြတယ်ကံဆိုးမှပွားရမြေနှိမ့်ရအဲ့လားဆိုက်ချင်တယ်လို့ပဲအကုသိုလ်တွေဇက်တဲ့ဇက်တဲ့ပြုတ်လိုက်ဟာသာသေးလင်းဆုံးကုန်ဆုံးကျွေးတဲ့စသည်ကလည်းပဲရှင်ရဲ့ကျိုးတွေကြီးလာတာကုသိုလ်တွေပြုလိုက်ရင်တခါလဲပေါက်လိုက်တယ်မဲ့ချဲရလဲပေါက်တယ်နှလုံးဒီသုံးလုံးဒီကလဲပေါက်သေးဟုတ်လားအေးဒီပြေကုံကလဲမြတ်သေးပြီဟောဒါကုသိုလ်အရှိန်ကအကျိုးပေးတာဘာကအကျိုးပေးတာအဲ့ဒီတော့ကသူ့အလဲနဲ့အကျိုးပေးတာဆိုတော့ဘုန်းကြီးတို့အခုရေတွင်တူလို့အခုရေကြီးတောက်ရပါမလားဒါသေးကြလဲအခုရေတွင်တူရုံနဲ့အခုရေကြီးမတောက်ရတာသေးကြလဲမဟုတ်လားအခုလဲအခုပြုထားတဲ့ကံအခုပဲခံစားရလိမ့်မယ်အခုစိုက်တဲ့တပတ်ကိုစားရရလားမဲဆုံးသုံးလားလေးလာချာမှာစားရပါလေအခုပြုတ်ထားတဲ့ကံအခုမခံစားရသေးဘူးအလဲကြနေအပြင်နောက်ခုအချုပ်ပေးချိန်တားမှာခံစားရမယ်ဘာကြောင့်လဲအတိတ်အတိတ်ကပြုတ်ခဲ့တဲ့ကံတွေကနေတာမှမဟုတ်ခဲ့ကလား
မှန်ရလားမှန်ပါဘူးငါတို့တနေ့တနေ့ပြုခဲ့တာလေတနေ့တနေ့ပြောခဲ့တာလေတနေ့တနေ့ကြံခဲ့တာလေစိတ်ရချလို့ရနိုင်မှာမှန်ပါဘူးအဲအဲ့ဒါကံပဲပြုရလည်းမယ်ကာယကပြောတော့ဝစီကကြံတော့အဲ့ဒီကံတော့အဲ့ဒီကံကြီးကနေတော့မှမဟုတ်ခဲ့ပဲမကောင်းမှုတွေပြုမယ်မကောင်းမှုတွေပြောမယ်မကောင်းမှုတွေကြံမယ်ဆိုတဲ့တဲ့တဲ့တစ်ဆက်ကမှလေဟောလက်ဖြောက်တဲ့အတွက်မှာဧကဧစရခဏေနေကာဘောတိစိတ်တသာတန်နေဥပိသန်နေဝယံတိစာလက်ဖြစ်တော်မြတ်ကြီးတမိန်နေရတဲ့ပြည့်အတွက်မှာစိတ်ကတိတသိမကချုပ်ပြောက်တဲ့ကဲ့ချိလားကောင်းလားပြည့်လဲကတိတသိမကလေ့ကျင့်များတော့အင်္ဂလိပ်စကားတတ်တာဗမာစကားပြောလေ့ကျင့်များတော့ဗမာစကားတတ်တာနိုင်ငံများမှာလဲမြန်မာလေးတွေမွေးထားတာရှိဒီကမြန်မာလိုပြောသူအကုန်လုံးသိတယ်ဒါပေမဲ့သူကအင်္ဂလိပ်လိုကြီးပြန်ပြောဟောဒါသူအလေးချက်ပဲပါပါလေဒီအလေးချက်ပဲအဲ့တော့ဒီအလေးချက်ဆိုတဲ့အာရှင်ကံကလည်းအရေးပါဒါကြောင့်ဘုန်းကြီးတို့ဒါနတွေဆက်တက်ပြုရတယ်သီလတွေဆက်တက်ဆောက်ပြရတယ်ဝိပဿနာတွေဆက်တက်ပွားရဟုတ်တယ်မလားဒါပေမဲ့လောကဒါနပြုတယ်ဆိုတာနေ့စဉ်ရက်ချက်တကယ်တော့နေ့နေ့ကာကပြုလို့သူကတော့လဲပါမိယုခလာလောက်ကမရတယ်အဲ့ဆွန်တော်ဒီပန်းတော်ကရေတော့ဒါပေမဲ့တချို့ဒါတော့လုံနေကြဆိုတော့ဒါငါ့လိုတိတ်တော်မထင်ကြဘူးသမင်းသားရေတော့သမင်းသားရေတော့ဆိုတာအရင်မကြည့်ဘူးဆိုတဲ့သဘောလိုပဲဒါအရင်မကြည့်တဲ့လောက်ပြုတ်နေကြလောက်ထင်နေရအဲ့ဒါကိုခွန်ကြီးတို့ကစိတ်ထဲဆွဲသွားအောင်ဒါဆုပြေးတဲ့အခါကျတော့ဘုရားမူကြီးဒါငါတော့ဟောဘုရားနဲ့ပြောရင်ရောက်ပြီတော့သင်တော်လူတိုင်းရပြင်မိမိတို့ဧရိယာဝယနာသုံးပါဆရာမိပါသက်တဲ့ကဘောကြီးမားကိုနေကျင်လာကျင်နေကျင်ထားပါလားပြုစုလုပ်သွင်းရခြင်းဆိုတာလေးထည့်ပေးနေတာကုသိုလ်အဖြစ်နဲ့အတိအမှပြုကြစမ်းပါငါနေကျင်နေကျင်ကုသိုလ်တွေလုပ်နေရပါကလားလို့သိကြသမ်းပါလို့ပြောတာသဘောပေါက်ပါဘေးအရာတွေကျွတ်သက်သက်လို့တရားလေးတကားဝင်ပြီးရောဆိုတော့ဘယ်အာစိဏကံဖြစ်တော့အာစိဏကံဆိုတာအပ္ပမန်လေးကျေရအာစိဏကံဆိုတာအေးတသက်လုံးမှာတကားလေးတရားဝင်တော့ဘယ်အာစိဏကံဟုတ်ပါမှာဟုတ်ပြတသက်လုံးမှာဥပုပ်လေးတကားကြောင့်တလလေးရဲ့ကြောင့်မပြေတော့ဘယ်အာစိဏကံဒီအကျိုးကပြေတော့မှာဟုတ်ပြီးသွားပြီလေတော့ကချက်ထားတဲ့ဓမင်းများအေးပါရင်မပြေတော့မာသွားတယ်ပြက်ချီသွားတယ်ရက်ကြရင်တိုးပြီးတော့ပုတ်တောင်သွားတယ်ဗျအခုလည်းကုသိုလ်လေးရကများတော့တလလေးတင်းလောက်မှာမှန်အောင်မကြောက်နိုင်ရင်တော့အေးပြီလေပုတ်သွားတော့မှာပေါ့အာဟုသူဒီပါဏသမိဇဏီနေမယအိုးနဲ့အင်းစင်ရစ်ရိဒါရီအတွက်သားလေလူတွေကတိတ်ညာနေတယ်အဲ့ဒါအာသနကအာသိနကနေဖြစ်နေပြီမှန်ရလားအဲ့ဒါကံလေးပြောင်းပြီလို့အရေးကြီးတယ်ဒါကြောင့်ဆိုကံတဘောကအောဆရာအောဆရာရှင်ရဲ့မွေချောက်ဒီပေါ့ဗမာဝန်ကြီးသမတသက္ခာယရှာသက္ခာသုဆံထွေတလားတန်တော်ကတိတ်အဟောစီရကောင်းတာပဲတဲ့ရှင်ရမွဲ၆ခေပေါ့ပါမမနဲ့သာရှိလို့ညသာမရှိညသာရှိလို့မနဲ့သာမရှိရရှင်ရသားတရားကကောက်ရတဲ့မွေကလေးနဲ့ခြိထိုးတဲ့အခါသိမ့်တီကြီးပေါက်သွားတာမျိုးလဲရှိတတ်တယ်တဲ့တန်တော်ဟောတယ်မလားအေးလူဘဝမှာမင်းဆိုတာရှင်းအမြင့်ဆုံးပဲလူဘဝမှာမဲဆိုတာပါလေအင်းဘုရားအေးဝန်ကြီးသမတာကအမြင့်အရှင်းမြင့်ဆုံးပဲအဲဒီအရှင်းမြင့်ဆုံးဒီကံရီအားကတင်ပို့လိုက်ပြီးတော့ဆန်းလိုက်တဲ့ခါကျတော့ဟောလက်ညှိုးတစ်ပွင့်အတွင်းပါပဲအမေရိကန်သမတာတပိုင်းကိုကြည့်လိုက်ဟုတ်ပါလားအတူပါနဲ့နိုင်ငံရမှာကိုပြောနေကြတာကနေဒီမိသားစုသူတို့တပည့်ဟာအရှိတယ်ဆိုပြီးတော့ကြားလာတေးချင်းတမ်းမရောက်ပဲသက်တမ်းမရှိပဲနဲ့ဤတစ်မျိုးမျိုးနဲ့ပြေဆုံးရရတယ်လို့ပြောစမှာပြုကြအခုနောက်ဆုံးသေသွားတဲ့လူအတွက်အတ္တဝကနေလေးလားဘယ်သူလဲပြိတ္တာဘုန်းကြီးဂျပန်မှာနေတော့လားအဲဒီမှာတည်တည်နဲ့နေကျင်ပြသူ့အလောင်းရှာတာဓမ္မခဏကလေးအုတ်ထုတ်ကလေးတွေ့တာနောက်တခါလဲဒီမောကြီးနဲ့ဘယ်နဲ့လဲမှငုတ်ပြီးတော့ရှာရတာဒီညာအပြည့်ချင်းနဲ့ရုပ်လောင်းပြရတာနောက်မှတွေ့တာသူ့မိကပြောတယ်တဲ့ငါသားမင်းဒီညာလုံးဝမပေါင်းဘူးအမေရှိတော့တော့အမေမျက်နှာမိမိကနဲ့နေလိုက်အမေလည်းသေရောလေညာတင်နာမောင်းပြီးတက်မောင်းနေတာပဲခရိဆိုတော့ဆုံးလို့သူ့ကိုအပြစ်ချနေတာမို့ကနေဒီမိသားစုကနေဒီဆိုတဲ့အမိနဲ့ဟာအကုန်လုံးအရှိတဲ့နေရတာဥပိ္ပစေရကကံပေါ့ဗျာတတန်းကြီးသေခြင်းမရောက်ဖဲနဲ့သေချရရဲ့အဲ့ဒါဘယ်လိုမပြုမိမိလို့ပဲအရှင်းအမေတို့သမတဆိုတဲ့အရှင်းကြီးပို့ထားလိုက်တာပဲဒါပေမဲ့ဆွဲချလိုက်တော့တစ်ချက်ကလေး
တည်ရတော့နှိမ့်မယ်ယာယီပင်လည်းထဲမှာလင်းမြန်ပြတ်ကြပြရတာဟုတ်ကဲ့လားအေးနေယူချာကြီးကနေပြီးတော့နေယူရောက်ကိုသူအသွားမှာလမ်းပင်လည်းထဲပြရတယ်လို့ဆိုတယ်အဲ့ဒါဘုန်းကြီးတို့ဘာဖြစ်ဘာမှကြလားမတော်ကားနဲ့ဆိုတဏှာကြီးပဲသွားနေယူရောက်ကနေယူချာအဲ့ဒီအတွင်းလေးပဲကန်နေရတာဂလိနာဖြစ်ဘာတာမှာလို့အဲ့ဒီမှာခါလဲကြက်ကြပြီးတော့တရားတာကန်နေရတာပြင်ရောက်တော့အမှန်တန်ဆန်းရဘုန်းကြီးတို့ယူမှာရှိတယ်ဘိုးမြာတပင်မောကလိမ့်ကြတာလေးကားလာရှိဘာမှမဖြစ်ဘူးနေရင်တော့လက်ပေါ်ကကြပြေးတာနေရင်တော့ဗာမိတော့အေးလက်ပေါ်ကကြပြေးတာကံလျာမယ်ဘုဒ္ဓဃာတော်ကလေဘုရုံးလေးဝင်းလို့နဲ့အတူတကွာမန်းလေးကလေးများလေအဲ့ဒီမှာပြက်ကြတော့ကုန်တယ်ကြတယ်အဲ့ဒီတော့မပါတဲ့လူကလေသူကလေးများနဲ့တရားမဲ့ကံမပါဘူးရံကုန်လေးရောက်ရောကားပြစ်ပင်တိုက်ပြီးသေးတာတည့်ရထဲရဲ့ဘလောက်မှမကွာကံလျာလေပါလီပါလေအေးအဲ့တော့ကံရရားဆိုတာအခုရေးမင်းသူအခုရေးကြည့်တော့ကျလို့မရဘူးအခုစိုက်တဲ့စဘာအခုစားရင်လည်းမရပါဘူးပြိတ္တသူကအနှဲ့ကြအကျိုးပေးတာဖြစ်တဲ့အတွက်ဒါကြောင့်ဒါလေးလို့တော့ဘုန်းကြီးတို့သဘောပေါက်ပါတယ်တချို့ကအခုမှမရသွားကြောင်းနဲ့ခေါင်းလောင်းချက်တို့ပြီးကောင်းတာလေးပြုပြီးတော့ရှင်ရဲ့အတွက်နဲ့နေတယ်ဘယ်မှလဲကံရဲ့အကျိုးတရားတချို့ကစက်တက်ခရဲ့မိမ့်မလိုက်ဘိရှင်နေတဲ့လူကအင်မတန်ကြီးပွားနေလို့ဘယ်မှလဲကံရဲ့တရားလို့ခင်နေကြအမှန်ကတော့သူအခုမကောင်းတဲ့အချိန်မှာအတိတ်ကကုသိုလ်တရားရဲ့အလှဲ့ပေးတော့သူကောင်းကျိုးခံခဲ့ရဟုတ်မလားသူအခုကကောင်းတာလုပ်ရင်အတိတ်ကမကောင်းတဲ့အရာကြီးပြီးတော့မကောင်းကျိုးခံစားရတယ်တခြားမကြည့်နဲ့ဘုန်းကြီးတို့ရဲ့လောကဓိပတိဘုရားကိုကြည့်ပါဘုရားဖြစ်တဲ့ဘဝမှာလုံးဝမကောင်းတာသူမလုပ်တာသိကြတယ်မဟုတ်လားဒါပေမဲ့ဝိဘက်တော်ဟုတ်ဝိဘက်တော်ဆန္နပါဝိဘက်တော်ဆန္နပါဘုရားတော်လေယုံမေဘုရားဘုရားယုံမေမိမိပြုလုပ်ထားမိမိပြုလုပ်ထားဘုရားကံအထွေထွေဘုရားကံမိမိအတိတ်မှာသောအယိတ်အတိတ်မှာသောအယိတ်ရေရပုံတွေလုံးမထွက်နိုင်လို့ဘုရားကံကိုစကဲတန်တာဝေတို့ရာဘာစတဲ့တည်းတောင်းကလေးမှဒေါယုတ်ကလေးထွင်းလို့မြင်နေပြီးတော့ရိုက်ချလိုက်ရင်ဘာယုတ်ကလေးပေါ်တယ်။ကျဲယုတ်ကလေးတဲ့မြင်နေပြီးတော့ရိုက်ချရင်ဘာယုတ်ပေါ်တယ်။အဲဒီတိုင်းပဲတည်း။အတိတ်မှထွင်ရေးတို့ဘုရားပြစ်မှတော့မကောင်းတာမဟုတ်တာသိကြတယ်။ဒါပေမဲ့ဝိဘက်တော်ဆန္ဒပါဆိုတာဘုရားပြစ်မှတွေ့နေရတယ်။ဟုတ်ပါလားအဲ့ဒါပါလေအတိတ်ကအရေးတကွယ်ခုနကအယုတ်ကိုစောစောစီးစီးလေးကတောင်ယုတ်ကလေးထွက်တိုင်းရင်အခုမင်းနေလိုက်တဲ့အကတောင်ယုတ်ကလေးထင်လာတယ်ကျဲယုတ်ကလေးစောစောကထွက်တူရိုက်နေတိုင်းရင်နေလိုက်တဲ့အကမှာပါယုတ်ကလေးပေါ်အော်ကျဲယုတ်ကလေးပေါ်တယ်အဲ့ဒီတိုင်းပဲရှင်းရဲ့အတိတ်ကာလကသူပြုတ်ခဲ့တဲ့အမှုကိုကံကြွေးတွေကိုနောက်ဆုံးဘဝတဏီဘဝနဲ့ဘဝမရှိတော့တဲ့အတွက်ဒါကြောင့်နောက်ဆုံးဘဝမှာသူအကျွေးဆက်ခဲ့ရတဲ့ဝိဘက်တော့ဆန္ဒပါဗျာအဲ့ဒါကိုပြချင်းတာခိုင်းတာဖြင့်တော်ပြီစွတ်စွတ်ချုပ်တာလားကောင်းကျိုးပြုရင်ကောင်းတာပြုရင်ကောင်းကျိုးရမယ်မကောင်းတာပြုရင်ကောင်းကျိုးရမယ်အေးမကောင်းကျိုးရမယ်တဲ့ဗျာဟောအတိရေပါရဏဏီယမြေမရာတရားရိတ္တံဂါရင်တိတဲ့ဗျာဟောဟိုအတိတ်ဝိစွာရှေးခါကာလတို့မြတ်စွာဘုရားသက်တော်နေရာကာလအဲ့ဒီခါတော့ငါတဲ့နန္တိယဆိုတဲ့အမျိုးသားတဦးရှိခဲ့ဘူးတဲ့နန္တိယဘာလို့သူရဲ့အရေးချင်းကတော့တတ်တော့ဒါရကောဒါနပတိတံဟုပတ္ထာကောအဟောတိသောဒုနန္တိယဆိုတဲ့အမျိုးသားဒီတတ်တော့ဒီနေ့ကပြောခဲ့ပြီဘုရားတရားတန်ခါယုံကြည်မှုလောကုတ္တရာတ္တာကိုပြုတဲ့ကံကောင်းမှုမကောင်းဘူးကိုယ်ပြုတဲ့ကံအကျိုးဝိသက်ရလကောင်းကျိုးမကောင်းကိုယုံကြည်မှုလောကီတရားလောကုတ္တရာတရားက၃ပါးလောကီတရားက၅ပါးသတ္တတရားရှိသူဒီခေတ်ကပြောကြတယ်ပေကလူတရဲ့ရောရာဒီလူကတရားတရားကောင်းလိုက်တာဒီမိမကတရားတရားကောင်းလိုက်တာမပြောလားပေးတာကလည်းတရားတရားမဟုတ်ပါဘူးလေယုံကြည်ခြင်းကိုသတ္တတရားကွာအဲ့တော့ယုံကြည်ချက်ကလည်းလောကီဘက်ယုံကြည်ချက်လောကုတ္တရာဘက်ယုံကြည်ချက်ဘယ်နှခုသံဃာလောကီဘက်ယုံကြည်တဲ့ဆိုတာကောင်းမှုမကောင်းမှုဆိုတဲ့အလုတ်တံကိုယုံကြည်တာအေးထိုကံအကျိုးဘက်ရလတ်ကိုယုံကြည်တာအဲ့ဒါလောကီယုံကြည်မှုနှမျိုးကံနဲ့ကံဤအကျိုးလို့ခေါ်ပါတယ်
ဘာပါလဲသာသနာ့ကမ္မကမ္မဖလာကမ္မကံကမ္မဖလာကံရဲ့အကျိုးအဲ့ဒါပဲတော့လောကီဘက်မှာပေါ်ပြတဲ့ကံနဲ့ထိုကံရဲ့အကျိုးကိုယုံကြည်တာကိုသတ္တတရားကောင်းသူသတ္တတရားရှိသူလို့ဆိုတာလောကုထရာဘက်ကဖယားကိုယုံတရားကိုယုံတဏ္ဍာကိုယုံသုံးမျိုးလောကုထရာဘက်ကဘာနာမျိုးဘာကြီးပါလဲဖယားကိုယုံတရားကိုယုံတဏ္ဍာကိုယုံအဲ့ဒါမှသရတရားကောင်းသူလို့ခေါ်ရတယ်ဒါပေမဲ့ဖယားယုံတာပါလေသူဖယားပါပြောခဲ့တယ်လေသူဖယားတိုင်းဖယားတိုင်းပြောခဲ့တာလေးတွေအချင်းချင်းပြောခဲ့ပါသာဝပပသအာကရဏမကောင်းတာမလုပ်နဲ့ပါတယ်လို့ဘာသူကပြောဒါအဲ့ဒါလေးတခုလဲစဉ်းစားကြည့်မိမိတို့ဖယားကိုယုံတယ်ဆိုရင်မကောင်းတာမလုပ်ရဘူးအခုပြောခဲ့ပြီပဲလူတွေဟာစည်းဝါးရဲ့အရာအခုကအရက်တွေကမရောင်းရင်စည်းဝါးမပြေဘူးရောင်းနေကြတာပဲဘယ်လိုလုပ်လို့ကဲစည်းဝါးဖြစ်မှုပဲအာသနိရတယ်ဖယားပေါ်ယုံကြည်ချက်နဲ့သွားကြပြီဟာရောင်းမှာကိုတော်တို့လူနိုင်မှာပေါ့လို့ပြောလိုက်မယ်ဒါတခြားကြည့်လေဟုတ်ပါလားအေးဒါတခြားကြည့်ပဲအဲ့တော့ဟိုခိုးကျွတ်တက်ကပ်ပြီးသူများပြည်စီခိုးလို့တော့တို့လူရဲ့မတရားဘူးလေဒါပေမဲ့အရက်တွေကရောင်းရလို့တော့တရားလားတရားဘူးအဲ့ဒါလေးတတိတာအဲ့တော့တို့လူတွေတော့စီးပွားရေးကြက်တဲ့တဲ့တို့ခုံးကြီးနဲ့တွေ့ရင်တော့မလွယ်ဘူးလို့အားမလို့မလွယ်ချင်းနဲ့လွယ်ချင်းနဲ့ကံတရားကတော့မျက်နှာမပေးပါဘူး။ဟုတ်မလား။ခင်ဗျားတို့ကခင်အားရောသွားလိုက်တယ်လို့ဆိုလိမ့်မယ်။ကံတရားကပိုခင့်မိသေးတယ်။သူက kait တော်ကြီးဒါကြောင့်နဲ့ဘုရားတရားရင်မကောင်းလို့မပြုတ်ပါနဲ့ဆိုခုလူတွေမကောင်းလို့ပြုတ်နေကြတယ်ဗျာ။ဘယ်လိုလုပ်။ကာရှင်မင်းကဒီကိစ္စကဒါမျိုးအသုံးရတော့ဒါလေးရောင်းမှပိုက်ဆိုင်ရတော်တော်တို့လူနိုင်မှာပေါ့လို့ဘယ်လိုမပြောနဲ့။တရားရမှာ30ပဲလူရ။တကယ်လူတဲ့တရားရ60လူရ။ဒါမှအလူဘက်ကအလေးတာ။သို့တော့မကောင်းတာပြုတ်ပြီးလူရမယ်မဆိုးလို့ဘူး။အလူအနေအားဖြင့်ပြောတယ်။ဒီနေ့လူတွေကခုန30ရမှာတရားလူတာအဲ့တော့တရားရမှာအဲ1000ရမှာဒါလူရအောင်ဆရာဦးမယ်ဆိုတော့ဘုန်းကြီးတို့ခေါင်းကိုနင်းပြီးတော့မှလုပ်တယ်။အဲ့ဒါကိုပြောရင်ခုတော့လုပ်တယ်ဆိုတာဒါပြောတာလေ။လူရအောင်ဆရာတယ်ဆိုရင်ရလို့ဆိုလူရတယ်လို့များများလူမှလူရအောင်ဆရာတယ်ဆိုတဲ့ဇာတ်ကလည်းဒီလိုဖြစ်မှာတော့မဟုတ်ဘူးလား။အခုတော့လူရအောင်ဆရာတယ်ရလာတာကြတော့တရားရမှာ30လူပြီးတော့ဟို90ကကာမဂုဏ်ခံစားတာပါလို့ဒါလိမ့်နေတာပဲသူတော်လုံးနေတာပဲကိုယ်တော်ကငါတော့တို့မလားတော့မသိဘူးတော်ရင်တော့အမှန်ကတော့ပြောရမှာပဲမမှန်တာပြောရမယ်ဆိုရင်ယူခဲ့လုံနေတဲ့အိမ်ကြီးကာလာပြောင်းလိုက်မယ်ဒုပိဋ္ဌာပြီးရောသဘောပေါက်ပါလားအေးအဲ့ဒါပဲဗျာဒါကြောင့်ဖခင်ကမကောင်းတာမလုပ်နဲ့ကြီးပွားရေးစီးပွားရေးလူလူရဲ့အိမ်တော်ရေးဟာအရေးကြောင့်မှမကောင်းတာမလုပ်နဲ့အဲ့ဒါမှဖခင်ကိုယုံကြည်ရရောက်ပြီးတော့သတ္တတရားကောင်းတဲ့ပုဂ္ဂိုလ်ဖြစ်မှာတော့ဟုတ်ပြီလားသာဝပပသာအကရဏံပြီးတော့ဥပလသူပသမ္ပရာကောင်းတာဝိသမယမယအယလုပ်ပါဘာတဲ့တော့အဲ့ဒီအတိုင်းလုပ်ပါဆိုကြပါစို့ဥပုံနဲ့ဇေယောင်းနဲ့တရားရမယ်တထောင်ရမယ်တထောင်ရမယ်မရောဘူးဘုရားကသီလဆောင်လို့ပြောတယ်ငါသီလဆောင်တယ်အဲ့ဒါမှဘုရားကိုယုံကြည်ရရောက်မှာပေါ့ကိုရောရင်ငါပေါက်တိုးသွားလိမ့်မယ်လို့ပြောကျင်တယ်ပြောတော့သူပြိနောက်ပေါက်တိုးတာမတိုးတာနောက်ကခဏကောင်းမကောင်းဘာအရေးကြီးတယ်ဟုတ်ပါလားအေးအဲ့ဒါပဲဗျာအဲ့တော့ကုသလသာဥပသမ္မာကုသုံးသမ ्या မရရပြရမှာကျလူတွေစောင့်နိုင်တယ်တိလဘာလည်းမျိုးဘာတွေပါလဲဘာဘာတစ်မျိုးရှင်းပါတစ်မျိုးဆေဝါတစ်မျိုးလောက်ပါလေတိလစောင့်အောင်ဆေဝါတိလစောင့်မှုရဲ့ဘဝကြောင့်ရှာမရှာဟုတ်ပါလားဆောင်မှုလေဆိုတာတသက်မှတစ်ခါဆိုရင်လည်းပြောချက်မှဖြစ်သေးဘူးအာစိန်ငကမဖြစ်သေးဘူးတို့ပြိတ္တာအလေးလားမများသေးဘူးတသက်လုံးမှတစ်ခါရဲ့လေဟုတ်ကလားအဲ့ဒါကိုတိတာဒါကြောင့်ကောင်းတာဥဒမြပြုနိုင်မှဘုရားကလိုက်နိုင်ရရောက်မယ်တဏိတာပုဂ္ဂိုလ်ကိုရှင်ရင်ကျားဆွဲကြည့်လိုက်ကောင်းတာနဲ့မကောင်းတာပဲရတာများလေတတ်တယ်လို့ပြောဘုရားကလိုက်နာဘုရားပေါ်ယုံကြည်တယ်ဆိုဟမ်သောတာစိတ္တပရိယောတပနာမိမိတို့စိတ်ကလေးဖြူဖွေးအောင်ထားပါပါတယ်တော့အေးအဲ့ဒီဟာအရှိမန်ကတော့ဝိပဿနာပွားပါလို့ဆိုလိုသည်
ဒါနလောင်နဲ့စိတ်မအေးဘူးသီလလောင်နဲ့စိတ်မအေးဘူးသမထလောင်နဲ့စိတ်မအေးဘူးပြောရပြီဒါနပြုတဲ့ကမ္မကမ္မကိုခွေးကြောင်ကြီးတွေ့ရတယ်ခွေးကြီးတော့စားတော့တော့ခိုးကနင်းသွားလိမ့်မယ်ဆိုတော့ဘယ်စိတ်အေးလို့ဒီခွေးကြွေးတာကစေရဏတတ်တတ်နဲ့ကြွေးတာမျိုးတခိုးခေါင်ရအောင်လို့ကြွေးစိတ်အေးရလားအေးဘူးကြောင်ကြီးတော့လည်းစားတော့တော့ကြွက်ကထုတ်သွားလိမ့်မယ်ဒါကြောင်ကြွေးတာစိတ်အေးလည်းအေးရှိရအဘူအပင်အကြောင်းအရာတောင်းတာမူကြီးကပါနေတယ်ကြွက်ခုတ်ဖို့ဒီကြောင်တွေ့တာဟောဝိပဿနာတရားအားလို့တော့ခေါင်းနဲ့ပိန်နဲ့အဲ့ဒီအခေါင်းဘိပမပါမတ်ကွာမျောလင်းခြင်းမရှိဘူးစိတ်ကိုအေးနေတာပဲခေါင်းလေးပြီးပိန်လေးပြီးပါအမလေးဝေဒနာတွေပါတယ်မပြောရဲအဲ့ဒီလိုနေတနေကုန်နေတနေကုန်နေမှာစိတ်ကလေးကအေးမနေဘူးလားအဲ့ဒါဝိပဿနာပွားမှာစိတ်အေးတယ်ဆိုတာသဘောပေါက်ကြပါလားအေးအဲ့ဒါပဲဒါရောဝိပဿနာဘယ်တော့ بوا နိုင်လဲ။ဒါကြည်သားမဟုတ်။မိမိကသရတရားကောင်းသူသရတရားရှိသူဖြစ်မဖြစ်ကိုယ့်ဘာကိုမှတ်ကြောက်ပေးတယ်ပြန်ပြီးတော့ကြွက်ကြည့်ပါ။နားရှင်းမလား။သို့အကုသို့ဟူသမျှအကုသို့ဟူသမျှမပြုရရှောင်ပါ။အကုသို့ဟူသမျှအကုသို့ဟူသမျှအရာအရာပြုပါ။မိရောစိတ်ကလေးယူခွေးเอซียาဟောဒီသုံးမှာဘုရားတိုင်းညွန်ကြတာဘုရားတိုင်းညွန်ကြတာတိုက်တာပဲတတ္တတရားကောင်းလို့ဆိုတာအဲ့ဒါလူတွေကပေးကန်းဆွံ့ကျဲတာလေးတစ်ခုကိုဥတည်ပြောနေကြဒါနဲ့အရှင်းမှန်ကဘုရားကိုယုံတရားကိုယုံသံဃာကိုယုံဘုရားယုံရင်ဘုရားပြောတဲ့သီလဘောအောင်ဒိဋ္ဌိသမာဓိတရားတို့ပညာပြည့်အောင်ဒီတတိအာဟုဘုံတို့များမပြုနဲ့ကုသိုလ်တို့များမရရပြုစိတ်ကလေးကိုဖြူပွေးစင်ကြအောင်ထားဟုတ်ပါလားအဲ့တော့တို့ဘုရားတရားသံဃာယုံကြည်တာဘလို့ယုံကြည်တဲ့အတိုင်းဒါလဲဆိုတာကိုယ့်ဘာကိုယ်ပြန်စစ်ဆေးကြည့်ဗျာတောက်တရားယုံကြည်မှုလည်းဒီအတိုင်းပဲသံဃာယုံကြည်မှုလည်းကြည့်ရဲဘုန်းကြီးတို့ကပါလို့သံဃာဗာရင်စီကလက္ခဏာရှိရဲ့ကြိုက်ကြည့်ဘယ်လိုယုံကြည်တယ်လဲတို့ပြိ။ဘုန်းကြီးအကျဉ်းချင်းပြောကြပြီ။ဟောဖြူကသမီးပြိုလေးတရားသဘောမပြိုတဲ့ရောက်ကြပြိုလေးကလက်ဆွဲရင်ဘယ်လိုလုပ်။မရိုက်နဲ့နေပြတ်မှုနဲ့တရားကဲမဲ့ရောချီးကောင်းမယ်။ဒါပေမဲ့အဲ့ဒါကဘယ်လိုမတော့။သဘောမပြိုလို့ပါ။နိုင်ငံသားပြန်ကြီးဆိုတော့အင်္ဂလိပ်လိုဟောရတာနော်။သဘောတော့ဟောသဘောသူဤပါဆိုရင်လေစီပါရင်လောက်တဲ့အပြူကြီးမမနဲ့ခိုင်နေရောက်နေတဲ့တက်ကတော့ကြောင်းနဲ့ဖြူဖြူနုနုကလေးကဒီဗီရင်ဆရာလက္ခဏာဆရာဒီသွားပြီးဆရာကျမပိုက်ဆံပေးပါမယ်ကျမလက်ကလေးကိုဖေးဖေးပြော့အပုပ္ပကြီးအောင်ဆွဲပါတဲ့ခိုင်အဲ့ဒီကြတော့တဘောသူတော့ပိုက်ဆံပေးပြီးတော့လက်ဆွဲခံပါတယ်ပြိတ္တာဟမ်ဟုတ်တယ်မလားခိုင်ခိုင်ခိုင်တလတလတနေ့တနေ့ဗီရင်လက္ခဏာမေးတာနဲ့တရားနာတာဘယ်ဟာကများကြမမှန်ပြောမိုးရွာနေတယ်မမှန်မိုးရိုးကြီးပြစ်တော့မယ်အဲမမှန်မကပြောတယ်လို့မိုးရိုးကြီးပြစ်ပါစေဗျာဆိုင်ဆိုင်တဲ့တော်တို့ပြိတဏ္ဍာကဘေးရင်လက္ခဏာမေးတာနဲ့တရားနာတာတရားအထုတ်တာဘယ်ဟာကများဟမ်ကဲမေးတာများနဲ့တရားနာတာနဲ့ပါပြီတဲ့တရားဟောတယ်လို့ဘုရားတန်ခါကဟောတယ်လို့လက်တွေ့လောက်ခါနဲ့ဘေးရင်ဆရာလက္ခဏာဆရာဟောလို့လက်တွေ့လောက်တာဘုရားကများလို့မှန်မှန်ပြောဤဘောတရားဟောကဲဟမ်အခုလောကဘုန်းကြီးတို့ကဟိုနေမူတဲ့နေလို့တဏှာဤတိတိမတ်တရရမယ်ဆိုနားထောင်ပါမယ်နိုးပဲဒီဘက်ခြေရတာမလဲရင်နေမယ်ဘိရင်ဆရာကခိုင်းတော့ပါလို့ပဲဘယ်မီတော့ဘယ်အချိန်မှဘယ်မီတော့မရအဘယ်ရက်ကနေပြီးဖျောင်းနိုင်တွန်းမှာဆိုတော့သွားထွန်ကြတာဒီလေကြောင်းတော်ကြီးအဲ့ဒီရက်ကလည်းဆန်လုံးလေးမုန်တိုင်းတန်းကုန်လေးမုန်နဲ့အာရီရင်လေးမုန်နဲ့တိုက်ချင်တိုက်လိုက်ပြီးမိကောင်ပုံဆော့ရမယ်တော့ပြိတာဟမ်လက်တွေ့လေဆရာခိုင်းတဲ့အတိုင်းနဲ့သူ့မယင်နောက်နေတာပြောတာကိုအဲ့ဒီကြတော့စောစောမြင်းမြင်းနဲ့ဒါကတော့လက်တွေ့ပေါ်အောင်ဘယ်ရပါအကျိုးရှိမိတို့ရယ်ကြခုတ်ပေးတာရေမျောသောနာနာရေရင်းရင်းသောဖျောင်းချက်ပေးတာရေဒါပဲပြိတ္တဒီလိုသာမှအကျိုးရှိပါကို့အတွက်တော့ရံပြည်ရေရံမပြည်သေးတော့မတည်တော့ဘူးဟုတ်ပါလားဖျောင်းအတွက်အကျိုးရှိတာတော့ဒါပဲကူရာရေကြခုတ်ပေးတာရေ
အဲမြင်မြင်တော့မှဘုရားကတည်းကပြီးကြံရစ်ခဲ့တာရဲ့ဒါပဲဒါကြောင့်ဘုန်းကြီးဒီမှာများအဲ့လိုဘေးရင်နှက်တဲ့တိုင်းရည်ရည်အကုန်လုံးပြန်ဘာလို့အောင်ဒါရီကကိုယ့်ရင်ရှိစားတော့ဆုတ်တယ်ဆိုပြီးဘုရားကြီးရဲ့စီကရကုံကလည်းရွှေချီတို့ကနောက်ဆိုတော့ဝချမ်းမြတ်ကပြီးရွှေကြီးချင်းတယ်လူကြဘုရားကြီးရဲ့နဲတာကြီးလို့ဒီလောက်လေးရွှေကြီးချင်းတယ်ဘယ်လိုလဲကလေးကလာအရှက်ရှိသူ့အမေရဲ့နောက်နဲ့ဘေးရင်ဆရာပြောတော့ဘုရားကြီးကြောင်တက်ပြီးတော့လောက်ကြတာလေဘလို့ရင့်ပါကလေးဘုန်းကြီးကပြောတဲ့စကားကြတော့နားမထောင်ဒါဘုန်းကြီးကပြောတာပါအေးသူကလူတွေပဲမကြည့်နိုင်တော့ဟာမယုံကြည်နဲ့မကြည်ကြီးနဲ့ထက်ပြီးမယုံဆုံးနဲ့ထက်ချောင်းလိုက်ချာဟမ်အေးအဲ့ဒါလေဗျာဒီလူကြီးလက်နာချာပြောတော့ဘုန်းကြီးကမိတ်ယုံတာပဲဘုန်းကြီးပြောတော့မယုံဘူးဘယ်မှာတန်လာယုံလို့လဲကဲ့ဟုတ်ပါလားအဲ့ဒါကြောင့်မိတွေပြဲဒီရည်ပြဲဗလာတိခန္နီလာလာပဲဘယ်သူမပြုအဲမိမိဘူးဗျာမဟုတ်တာတွေရှောက်လို့မဟာတာတွေအကုန်ဖြစ်ကုန်ပါပဲပြီးတော့ဟိုစိတ်ဆိုဒီစိတ်ဆိုဘိုးလူလိုက်ပုတ်ချဒီလူလိုက်အပုတ်ချနေလေဒါဘသူတွေကြောက်ဘယ်ဝါဒီကြောက်လို့နိုင်ငံတော်အုပ်ချုပ်သူတွေဘာညာရှောက်ပြောနေကြတယ်သူတို့ကဟင်းကိုလောက်တဲ့အလုပ်တော့မကြည့်ပါနဲ့အဲ့တော့မိမိတို့ကဘုရားဘလောက်ယူနေလဲတရားဘလောက်ယူနေလဲတန်ဘလောက်ယူနေလဲဘုရားကငါဘလောက်နားထောင်နိုင်လဲလေတရားစကားဘလောက်နားထောင်နိုင်လဲတန်ခါစကားဘလောက်နားထောင်နိုင်လဲဆိုတာကိုယ့်ဘာကို reflection ပြပါပါလိမ့်ကဟုတ်ကဲ့အဲ့ဒါမှတန်ခိုင်အကျိုးကိုယုံကြည်တာဘုရားတရားတန်ကိုယုံကြည်တဲ့ပုဂ္ဂိုလ်မှာဘာကောင်းတာလို့သတ္တာတရားကောင်းတာဘာတရားကောင်းအေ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 းအာကြရတဲ့ချိုးကြပါလေဒီကလေးအဆောင်ရောင်းပြည့်စည်တယ်ဒီမှာမရနိုင်မန္တလေးတောင်မှာကြတယ်လေဟမ်တရားဓမ္မများကြတော့အဲ့ဒီလိုမှာလာနေပြည့်ဘူးပါဘုန်းကြီးမင်းရဲ့ဗာတရားတော်လေးဝယ်ခဲ့ပါလို့တခါမှဝယ်ရဘူးပါဘုန်းကြီးဘုရားကဘင်းနတ်တဲ့တိုင်းရဲ့ရေရချီပြည့်စည်တယ်ဒါတဲတဲ့ယူလာခဲ့ရတယ်ဟုတ်လားတောင်းပြောတာကတဲတဲ့ပြောတာဒီဘုန်းကြီးကတရားဟောတာမဟုတ်သူများအတင်းချနေတယ်လို့ပြောရင်လေဒါမပါမเออล่ะพระญาติญาติตางายุคนี้เนี่ยตุสระก็เลยยุคนี้อ่ะมั้ยดิหอบล่ะเออล่ะกูตุสระก็ไม่ยุคนี้แม้แต่บินิญญาลักษณะญาติก็จะไม่ยุคนี้ญาติขอให้บินิญญาลักษณะผิดไม่เปียวกูโดหลูนี่แหละยุคนี้นี่ล่ะกูပြောนี่ล่ะยีหลอมมาพระญาติยีหลูบ้าก็เอาเบชิงเบญญาเบยามิลาก็ทีนี้พระญาติไม่ยีบ่แล้วจี้นี่จ้อจ่อพี่บ่เลยดีแล้วก็บาไนแกมันไม่ดีญาไนแกมันไม่ดีมาตามาพระพรหมยีหลอมญาติနောက်ကြမှာဒီပါဗျာအင်းသာမမိတော့ကစံနေသာမကဘောင်းမနဲ့ဘောင်းမနဲ့ဘောင်းမနဲ့အောက်ကဗျာမျက်လုံးကိုခါမှာဆက်ပြီးတော့လက်ခါလေးကိုပြားနေရ။ဘာလို့ကြရလဲပြိဿ။သူ့မရဲ့နောက်ရဲ့ဗေဒဇာလက္ခဏာဇာစကားကြလို့ယွန်လိုက်ကြ။ဘုရားဘောကဘာနိုင်ညာလိုက်တဲ့မသိတဲ့လက်တွေနဲ့ကြောကြောပြီးတော့တခါတော့လောင်းလိုက်ကြ။ကိုယ်သာမရသူဂျိုင်းလို့ပြုတ်ကလေးပြုတ်ကလေးလျော်ဆွမ်းတော့မာမာပြောတော့ဘုရားဘာသာဘုရားဘာသာသတိလောက်တော့ဟမ်နှုတ်ကဘာလဲကြာဟမ်ဟုတ်ပါဘာလဲကြာနှုတ်ကရာသာယူဟုတ်တယ်မလားအဲ့ဒါမျိုးကြီးများနေတာပြည်သူဂိုက်တော်ပါဘီဒီများနေပြောလဲပြောတာဘာလို့စမ်းမယ်လို့ပြောအခုနန္ဒီယဆိုတဲ့အမျိုးသားဆရာဘုရားလက်ထက်တုန်းကတတ်တာတဲ့ဗရာတရားအားကောင်းဘုရားတရားတန်ခါယုံကြည်တာလောကုတ္တရာတတ်တာကိုပြောတဲ့ကောင်းမှုမကောင်းမှုဆိုတဲ့အလောကံသောကံဤအကျိုးကိုယုံကြည်တာလောကီဘက်ကသရတရားကောင်းနှစ်မျိုးနဲ့ဟုတ်ပါလားသာသောတတတရားရှိသူတတတရားကောင်းဒီအဟောတိဖြစ်လေတော့ဤဗတ္တံသောဘုရားတရားတန်ခါနဲ့ပတ္တဝီချွင်းချက်မှရှိယုံကြည်တရှင်မြော်ဒီဖြစ်လေတော့ဤဒါယကောပေကံစွန်ချက်လူတားလေးလည်းရှိပါပေဒါနပတိပေကံစွန်ချက်လူတားရဲ့ရဲ့အရှင်တကယ်လည်းဖြစ်ပါပေတန်ဥပတ္တကောသူအဖြစ်သာမဏေတော်ရှောင်းကြောက်တဲ့သံဃာတော်ကိုအလွန်ယိုသိခြင်းရှိသည်ဟောတိမုတ်ချမတွေဖြစ်ပါ၏တတိအေးတတတရားကောင်းတယ်တရားတရားသံဃာကံကံရဲ့ကျိုးနဲ့ပတ်သက်ပြီးသူစိတ်ရဲ့မှာအင်မတန်မှတန်ရှင်းတဲ့ခြင်းနဲ့ဒီဘေးကဆွန်ကျဲရဲ့အလေးရှိတယ်အဋ္ဌကြံကပါရှိရတာဒါကအောက်တန်းသားလူကသမဏဗေမနာဆိုတဲ့အချက်မြတ်ကျင့်ရတဲ့ထက်တန်းသားလူကအဲ့ဒါမှမှသူကအမြဲတမ်းဘေးကဆွန်ကျဲလူသားနဲ့ရှိပါတယ်ဒါရဘေးဒါကကရှိတာဟုတ်လားတဏိဒါဘေးဒါယကကရှိ
အခုပြစ်ကြည့်ဟောကပြုတာလို့ဒါရကပေးကလူတိုင်းအလေးရှိတယ်ဆိုတာအေးဗျာအဲ့ဒါသစ်ပင်နဲ့ရှင်းသားလိုက်တော့အမြင်ဆုံးသစ်ပင်သူများနဲ့ရှင်းလို့မြင့်နေလို့အဲ့ဒီသစ်ပင်ကိုမြင့်နေလို့ခေါ်ရတော့ပေးရကန်းရင်လူတိုင်းကများလို့သူ့ကိုဒါရကလို့ခေါ်တာကိုသုံးနာနဲ့ပေးတာတိုက်တာပြလိုက်ပေးတာများမှဒါရကပေးတာကများမှပါတော့ပြောပါလေလို့ဆိုရင်ပြင်ပရိသယတယကောဘိက္ခဆွကြလူတိုင်းရဲ့လေးကြည့်သည်ဒါနပတိဘိက္ခဆွကြခြင်းရဲ့အရှင်သခင်ဖြစ်သည်တောကကားပိုင်တော့ကားပိုင်ရှင်အိမ်ပိုင်တော့တိုက်ပိုင်တော့ရေပိုင်တော့ဒီအမြဲမပြတ်သူမှာအိမ်နဲ့ကားတွေမြေတွေတိုက်တွေရှိနေတယ်လို့ကိုပိုင်ရှင်လို့ခေါ်တယ်လို့အမြဲမပြတ်ဘိက္ခဆွကြလူတိုင်းရဲ့ရှိတာကိုဒါနပတိပါပါလေဒါနကပေကနာပတိကအရှင်ပေကနေရဲ့အရှင်ဘုန်းကြီးတို့လည်းနရကလူပတိကအရှင်နရပတိလူတို့ရဲ့အရှင်ဒါဒါကဒါနပတိနရပတိနိုင်ရှင်ပြနောက်တစ်ခုပါတန်ဥပ္ပထာယကောတန်ဥပ္ပထာတော့တန်ဟာကတန်ဟာဥပ္ပအနိအစချင်းကပြီးတော့ထာကကဒီနေလားအေးအမေရာတန်ခါနဲ့ကြည်လိုက်ရင်တွေ့လိုက်ရင်တန်ခါနဲ့အမြဲတမ်းပူပွဲရှင်ဆက်ပြီးတော့နေတာကိုတန်ခူပထာကတိုက်ခင်ဗျားတို့ကြည်လိုက်ရင်တန်ခါနဲ့အိမ်ကအဘဒုနာနေဟမ်တန်ခါနာနေတာများသလားအိမ်သားကမကျန်းပုံသာနေတာများသလားမကျန်းပုံနဲ့နေတာကများရင်တန်ခူပတော့မယေခူပဌာနာဟမ်မယနာနေများတာလေတော်ကနေ့ကနေ့ဘယ်မှမသွားတဲ့ဒီပါဗျာဆိုနေတာဟမ်တော့ကြောင်းသွားပါတော့ကြောင်းသွားဝင်လာမယ်ဦးကလူတရားလေးကလည်းပါအောင်မှာသူကလည်းတုတ်ပါသေးတယ်ဟမ်တော့ကြဘုန်းကြီးကလည်းခိုင်းလိုက်တာတော့ကြတရားအတူကငါမခိုင်းနိုင်ဘူးဗျာဘုန်းကြီးကကြားရမယ်ဆိုတော့မလွယ်ဘူးအဲ့တော့တန်ခူပါထာကတာနာမြင်မပြားရှိကနေတဲ့သူ့နာမည်နန္ဒီယာပါပါလေနန္ဒီယာဒီတစ်သေးတာကသူရှာတဲ့ပြည့်ကြည့်ရလူဘုတ္တမောဘုရားသစ်ပင်ရှင်ရှင်တိုင်းဟောပါပြင်းတဲ့တရပင်တရပင်ကရှင်နေဒါတရပင်ကမြင်တာပဲ။ဘာပင်ကရှင်နေရဲ့အခုလည်းဒါနပတိရဲ့။ဘာနဲ့ပဲရှင်ရဲ့သူ့ရဲ့အိမ်လုံးပြည့်စုံတဲ့လူဒါနနဲ့ရှင်လိုက်ရင်သူဒါနဲ့ပြည့်စုံတာသားနဲ့လို့ဒါနပတိဖြစ်တာ။သူတကားမှဆိုကိုလူဒါနဲ့ကိုအိမ်ကုန်းပါလေရှင်ရဲ့ချကြည့်ကြမှာဗျာ။ဘုရားကများမယ်ချင်းမိပါနဲ့အီမိပါနဲ့အီတို့တထွေရှင်လူများဟုတ်လားအဲ့ဒါပါဗျာအဲ့တော့နန္ဒီယတတိသားကအဲ့ဒီလိုကုသိုလ်ကောင်းမှုတွေပြုတော့တို့ကုသိုလ်ဘက်ကပြိထားကြရတာဒါနပါမိရဲ့ဒါနပါရတဲ့ဒါနဒါမဘယ်နှမျိုးပါလဲလက်ချောင်းထောင်းကမှန်ပြောနိုင်တယ်တန်လုံးကျော်အောင်ရဲ့ညဒီလက်ပါမှာအပြတ်ပေးလိုက်ပြီဒီချာဟုတ်လားဘယ်နှမျိုးပါလဲပါရင်လည်းဒါကြောင့်လက်ညှိုးထောင်တာမအောင်ပြောတယ်လို့ပြောတာတော့ဒါနဒါမဒါနပဟာယဒါနပါမိဒါနပါမိရောက်ကြပါဒါနပါဟာယဒါနပါမိရောဒါနကပိကံစွန်ကျဲလူဒါနဒီခေတ်ကဒါနဆိုတဲ့ပင်ရဲ့တကလုံးနဲ့လည်းနားလည်နေပါဒါနပြုတ်လိုက်ပြန်သူအလူပေးရမှာပေးရတန်းရလူရတန်းရမှာသိသွားပြီမဟုတ်လားအဲ့တော့ဒါနကဒါနဒါကကကျောအစီကအောက်တန်းစအဲ့တော့ဒါနအောက်တန်းစကမျိုးဟုတ်ပြီနော်ဒုတိယဒါနပါရကြတယ်ဒါနကဒါနပါရကတကယ်ကြီးဆိုတာဒုတိယကအရှင်းသူကိုပါခဲ့တယ်လေအဲ့ဒါပဲသူနဲ့ကိုယ်နဲ့အသက်သူပညာသူရတ္တူရွာသူနေတာကိုပါပါလေအဲအပြုတ်တူရင်အဲ့ကြီးကြီးနဲ့နဲ့သူလည်းအဆင့်လို့ဟုတ်လားအပြုတ်သာရဟောဟုတ်တယ်မဟုတ်လားဒေသာရဆိုတာပါတော့အဲအတူပဲအဆင့်သူကိုဒါနပါဟရလို့ခေါ်တာနောက်ဒါနပါမိကြတော့ဒါနကဒါနနော်နော်ဒါနကပါမိဆိုတာအရှင်ပါမိဆိုတာအေးအရှင်သရတာကသူကပိဿာဆွန်ကျဲခြင်းမှာပူပူကဲကဲပါပါပဲအဖြစ်ကဒါနပါမိဆိုတာဒါနရဲ့အဖေဒါနရဲ့အမေလို့လည်းခေါ်တိုက်အမေဖေးရအိမ်မှာအကြီးဆုံးအာဏာအရှိဆုံးဖြစ်တယ်လို့ပဲတဲ့ဒါနပြီးတော့မှပါမိကအရှင်သခင်ဖြစ်တယ်တဲ့ဗျာဟုတ်ခေါ်တာကားရှိတော့
်ရှိတော့အိမ်၌ရှိတော့အိမ်၌ပိုင်ရှင်ဟုတ်တယ်လေဒါပဲကြည့်ရမှာပေါ့အဲ့တော့ဘယ်လိုမျိုးပါလဲပြောကြည့်အောင်ဒါနာဒါနာယာဒါနာမီအဲ့တော့နန္ဒီယအမျိုးသားကဒါနာတာမီရဲ့နန္ဒီယအမျိုးသားကပါဘလဝဒါနဒါသဘလဝဒါနသဟာယဘလဝဒါနသာမိလို့သိဖို့လိုလားဗျာနဲ့အဲ့တော့လိုလားတဲ့အခါကျတော့ပြိဿဆုံးလိုက်စံပစ္စည်းသီလာပစ္စည်းသီလာယုံညာငါဒါနဒါသခေါပစ္စည်းသီလာပစ္စည်းသီလာယုံညာငါဒါနဒါသခေါဒီဝေပစ္စည်းသီလအဲ့ဒါယုံညံ့ရင်အဲ့ဒီအလူမျိုးပါခေါ်လဲဟေးဒီကြောင်ပြောရေကိုသုံးလာတာ30သူလာကြတော့5ချက်ဟုတ်ပါလားပစ္စည်းယုံညံ့တဲ့ခင်ကာလဒီဟာမှာခင်ကာလယန္တိချိန်မှာအဲ့ဒါဒါနအရှင်မြင့်ပေးလိုက်တာဒုပရိတာတခါလာတို့လူရဲ့5ပြားသီလ5ပြားသီလဘာလို့အောင်လို့5ပြားဘာမှဝယ်စားလို့မရတော့ဒီနေ့နေရာကျတော့ဇေယျကနာရီကတိုးတက်မြင်မလိုက်တာကုသိုလ်ရေးကြတော့ဒုပ္ပိသကတိုးကမတိုးဘူးဖြစ်။ဘာကြောင့်ဒီကံကြီးဘုရားကြီးဆောက်တယ်လဲငါးပါးသီလဘာလို့အောင်ဒီငါးပါးသီလ။ဒါကြောင့်ငါးပါးသီလဆိုတာအီမန်နေတဲ့အခါဝါစားနဲ့ဒီတဲ့တစ်တော်ယုံရှက်လုံယုံမဲ။အိမ်ကထွက်တော့မိကြီးမစိုးကို့မှာအကောင်းဆုံးအဝတ်ကိုဝတ်ကြပါတယ်။ဟုတ်ရဲ့။အဲဒီလိုလေတာရင်းနာကြီးဆိုတဲ့ကုသိုလ်ကအိမ်မှတ်ထွက်တဲ့အခါနဲ့တွေ့ပါတယ်ပွဲတယ်နဲ့တွေ့ပါတယ်အဲ့ဒီပွဲတွေသွားတဲ့အခါဝေကောင်းဆန်းလာဝေရတယ်လို့ရှင်းပါသေးလားရှင်းပါသေးလားစသည်ဆောက်တည်ခြင်းရပေါ့ရှင်းမလားရှင်းပါသေးပါဘုရားမင်းလေးမအရှင်းတော့ဟောတော့ဘုရားရှင်းရင်အဲ့ဒါမရှုပ်ခြင်းနဲ့ပြိတ္တထားတာရှင်းအောင်လုပ်ပါကုသိုလ်ပြုတာပြုလိုက်အိမ်မှာညမနဲ့ဝတ်တက်ကြတယ်ဆိုရင်ဘုရားသခင်ရောမဝတ်တက်ခြင်းကာလရှင်းပါသေးလားဆောက်တည်ပါရင်ကျန်းနေခြင်းတိုင်းအမှန်ပါဘုရားတို့ဆွန်လောင်းတဲ့ခင်ဗျာကာလာရှိပါသီလာသောက်ဒီပါယူကြံမိချိန်ကပြလာကျင်ကာနောကထဲကတော်မလူတာခင်ကာလာရှိပါသီလာကြံမိခန္ဓာခင်ဗျာပါသီလာကိုယ်ပိုက်ဆံလောင်းရင်တော့ဆယ်ပါသီလာသောက်ပြီလို့မရဘူးလေတိုက်ကြံကအကိုင်းနေတာဟုတ်ပါလားအဲ့ဒါပဲနောက်မို့ရင်တော့ပိုက်ဆံမကိုင်းနေတဲ့ဆွန်လို့ပါလို့လောင်းရင်တော့ဒါဆယ်ပါသီလာသောက်ပြီနိုင်တာပဲအဲ့ဒီခိုက်ကြလေးမှာမင်္ဂလာပါအဲ့ဒီလိုအတူယူကြကမ်းပါပရိသတ်ရောနားရှင်းပြီနော်ပစ္စည်းသီလပစ္စည်းသီလယုံညာငါဒါနဒါသခေါ်ဒါနဒါသခေါ်ဘုရားကိုလူလည်းပစ္စည်းကတံမိုးလည်းနေတယ်ကိုပေါ်တိုင်းကသီလလည်းနေတယ်ဆိုရင်အဲ့ဒီအလူမျိုးကိုပါခေါ်တယ်ဒီကိုသုံးတဲ့ပစ္စည်းအောင်ဒီပစ္စည်းတံမိုးနဲတာညဒါကြောင့်အနာဂတ်ဘိန်းတို့ကိုယ်တည်းပြည်သားမှာပညာရှိတဲ့ပုဂ္ဂိုလ်ကလူမဲ့ဘယ်တော့မှကိုယ်သုံးတဲ့ပစ္စည်းနောက်တံမိုးရှိတာကိုမလို့အဲ့ဒီလေအရှင်းမြင့်တဲ့တံမိုးရှိတဲ့ပစ္စည်းကိုတူတာတဲ့ဟုတ်ကဲ့အဲ့ဒါအတိယူကိုအဲ့ဒါဘာလို့ဆိုတော့ဘောဥကထေအရာတင်သားလို့ဆိုဘယ်လောက်တော့ကိုဝတ်တဲ့အဝါစ2000ကျပ်2000ကျပ်2000ကျအဲ့တော့ပြည်စီကညံ့သွားပြီလေတိရကလည်းဟိုကိုတန်လာတော့ရှင်မြတ်ကြီးကဘယ်နှပါးပြီလားဘယ်လောက်ပါလဲ429ပဲတိုက်ပါတယ်လို့ကိုကရှင်ပြားပြီလားလေးနဲ့ရှင်ပြားပြီလားလေးနဲ့ဒါမှမသာသေးဘူးအဲ့တော့ယောဂီဝတ်ပြီးတော့ယောဂီဝင်ပြီးအာထုမတကားတဲ့တိရကတနည်းတည်းနဲ့ရှင်ပိုက်ရှင်ပါတယ်ပေါ့ဆယ်ရက်ဆိုတော့80ရက်တုံးကျဆိုတော့ကျတော့လေ94ဟုတ်လားရက်90ဆိုတော့106ပါ40က120 940ဘာလို့3လလုံးပေါင်းမှာမဟုတ်လားအဲဟိုမှာတန်ခါတော့129ပဲရှိတယ်တဝက်တောင်မမီသေးဘူးဗျဟုတ်ရဲ့ဘလားလုံးတော့ဘလားတော့တရက်ကို10ပါ10ရက်ကို80တလားလို့143လားလို့အော်929လီ
1400ကျတော့229တွဲဆိုတော့အဲ့ဒီကြတော့မှမိမိကတဝက်လောက်ပဲရှိသေးတယ်တဝက်သာလာပဲရှိဦးမှာပေါ့ဟုတ်တယ်ပါ့အဲဟိုမှာဘုန်းကြီးကလည်းတရရက်တည်းသွားမတွဲနဲ့လေဘုန်းကြီးကလည်းသူကတရရက်ကို229တွဲဆိုတော့ဆယ်ရက်ဆိုတော့2200ဟုတ်လို့လား229ကိုဆယ်နဲ့ပြောင်းလို့229ဆယ်လီဟုတ်ကဲ့လားဟောလည်း229ဟော2190ဆိုတော့ gain သူက10ရက်ပဲရှိသေးတာကလကြတော့အဲ့လောက်ကိုရှိသွားပြီပေါ့ gain ကိုဒီလားကခုန3လလုံးမှာ900 9000လား900လား900ပဲရှိသေးတာဟိုက3လဆိုဘယ်လောက်ရှိသွား3ရှိသွားပြီမို့လားမိသေးဘူးလေဟုတ်ကဲ့လားအဲ့တော့ဒီနေ့ညများများနဲ့ညလမ်းကလာကိုလို့ရမှာ gain တော်ပြီးတော့တင်သဘောပေါက်အောင်ပြောတာပစ္စည်းလီလာယုတ်ဉာဏ်နာယုတ်ဉာဏ်နာနာတာခေါ်နာတာခေါ်ဣတိတိလာဣတိတိလာသူမြတ်ကသူမြတ်ကနာဘာယခေါ်နာဘာယခေါ်ဘုသောနဲ့ပစ္စည်းနဲ့လူတဲ့ပစ္စည်းတံဖို့ညီမဲကိုယ်လည်းရှင်းပါသေးလားရှင်းပါသေးလားပြီးဖို့ကိုတူရဲ့ဒါနာဘာယတကယ်ချင်းဆိုတာလက်တူရဲ့သူအတွင်သူနေရာသူစသည်ရေချင်းသူတော်ကိုတကယ်ချင်းလို့ခေါ်ရမို့လားအေးအဲ့ဒါပဲဌာနဘာညာဆိုတာပြည့်စုံတဲ့တင်ကတူရင်ပါပါလေဌာနဘာယရာဟုတ်ပါလားအဲ့တော့ဒီဒီနနာထောက်သားရင်ကိုကတကယ်မင်းမင်းများများလူချင်းမိမတွေကဒီလားရှင်ဝိုးယောက်ျားတွေကပုံကြီးဝိုးပြီးတော့သူမှပို့ပြီးတော့မြင်လာမှာပေါ့အဲကိုတော့ခေါင်းတော့ရိတ်ပြီနှုတ်ဖမ်းမွေးနှုတ်ဖို့ပဲကြံတော့ဟဲ့အဲ့ဒါနာဘာယာကိုယ်ဆိုပစ္စည်းလီလာပစ္စည်းလီလာဤမြတ်ကဤမြတ်ကဒါနာပတိခေါ်ဒါနာပတိခေါ်ဟောပစ္စည်းကကိုလူတာတဲ့တမို့ရှိပဲတီနာကအလူပါပုဂ္ဂိုလ်တွေကအရှင်းမြင့်နေရင်ဘာပါလဲဒါကြောင့်ရှင်သာရိပုတ္တရာကဘုရားကိုသင်္ကန်းလူတာရေဘုရားကရှင်သာရိပုတ္တရာကိုသင်္ကန်းလူတာရေဘယ်လူကမြတ်မလဲဗျာဘာလို့လဲတော့ပေလာပဲဆိုင်ရဘုရားတော်ပြည့်တယ်လို့ဘုရားတော်ပြည့်ရဲ့သူရှိတာပြီးတော့ဌာနပြုတဲ့နေရာမှာအသိဉာဏ်မိုင်းဆိုင်ရတော့ဘုရားတဲ့ကြီးတယ်လို့ရှိသေးတာဘိုးလူတွေကကြီးပြင်းမဲ့ထွက်နေတာကိုကတော့ဘာမှနှစ်ပြားတစ်ပဲမစင်စားဖြစ်ကြရဖြစ်ပြင်းမဲ့ကဘယ်ပုဂ္ဂိုလ်ကြီးညာပုဂ္ဂိုလ်ကြီးသစ်ပင်ကဘယ်နှစ်ပင်တော်ကဘယ်နှစ်တော်တောင်းကဘယ်နှစ်တော်ခူးကဘယ်နှလုံးသိဉိုင်းကဘယ်နှစ်ခုအဲ့ဒီလိုပုဂ္ဂိုလ်ကြီးကိုတို့ကလူခဲ့တာဆိုတော့ကိုကတော့ဘာမှမရှိအဲ့ဒါဒါနဒါနအောက်ကန်းစားဒါနအညံဒါဒါနကျွံဒါနဖြစ်သွားမှာလို့အဲ့ကိုကိုယ်တိုင်တိလာရှိလို့လို့တော့ကိုယ့်ရဲ့ပစ္စည်းကတန်ဖိုးရှိလို့လို့ပါတယ်မှန်ရလားအဲ့ဒါဘာခေါ်ပါလဲဒါလည်းပစ္စည်းတိလာပစ္စည်းတိလာဤမြတ်ကဤမြတ်ကဒါနပတိခေါ်ဘယ်နှမျိုးလဲဒါနဒါနကြပါလို့ယေစီလီလာယုံညာငါဒါနဒါနခေါ်ယေစီလီလာသူမြတ်ကဒါနဘာယခေါ်ယေစီလီလာသူမြတ်ကဒါနပတိခေါ်ဒီကိုယ်ကိုယ်တိုင်ကအမြဲတမ်းဒီလတရားတွေခိုင်ခိုင်ကြီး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 မားမားများများသာသာရှိနေရမယ်။လူအပြည့်ကြီးအားလည်းကောင်းမင်းညွတ်မင်းမွန်မင်းသမေဆိုတဲ့ပြည့်စုံပြရမယ်။အခုနန္ဒီရတစ်ခေတ်ကပါတော့ဒါနပတိပြဒါနပါမိဒါနပတိတူတူပဲ။ပါမိအရှင်ပတိအရှင်ပဲ။ဟုတ်မလား။ဒီဒါကြောင့်လည်းသူကအမြဲမပြတ်ဆိုပြီးတော့အဲတူတမ်းပြီးတော့နေတာအဲ့တော့အမေပြစ်တဲ့ပုဂ္ဂိုလ်ကသားလေးကိုပေါ့ဒီပစ္စည်းတွေရှာတယ်အဲ့ဒါနဲ့ထိမ့်မုံသိမ့်မုံသားရဲ့အဝတ်လျှော်ပေးပသနေမကောင်းကြံမပါရှိတဲ့အခါရှင်းပေးမိပြီးထုတ်ပြီးတော့ပါသူကလူကြီးကလူကြီးအမြင်နဲ့အိမ်ထောင်ပြုစေခြင်းနဲ့ပါပါလေဒါကတော့လောကမှာထောင်ချတယ်ဆိုတော့ချစ်လို့ချတာလားမုန်းလို့ချတယ်တယောက်တည်းကမုန်းလို့ရှိဒီကောင်ထောင်ချအောင်လုပ်ရအောင်ဒီကောင်မှတော့ထောင်လို့ချစေရမယ်ဆိုတာဘာပြုလို့ပါလဲမလူမင်းရှင်မရတာဥလားတာနော်ဘယ်နဲ့တော့များကငါမသိခင်မျက်စိမိတ်ချင်ပါလေငါသမီးလေးနေရာချထားခဲ့ခြင်းလေငါသားလေးစိတ်ချတည်နေတယ်ဆိုတာအမေကကိုယ့်ကိုချစ်လို့လားမဟုတ်လားဘယ်နဲ့လဲရ
ထောင်ချလေဆိုတာချစ်လို့ချတာလားမုန်းလို့ချတာဒါကိုပဲတို့လူတွေကဟုတ်ထင်နေတာနော်အေးဟိုဘဂတိထောင်ကလွတ်ရဲ့ရှိတယ်ဘဂတိထောင်ကလွတ်ရဲ့ရှိတယ်အေးသူ့ဥပရိပုံမှန်နဲ့လက်နှစ်ပိုင်ချတာရှိတယ်အေးတနတ်တကြောကြာအောင်တော့နိုင်ငံအာဏာပိုင်ဩဇာရှိပုဂ္ဂိုလ်များဒါကြောင့်လည်းဒီနေ့သဘောကျရင်သူတို့လွတ်လွတ်လွတ်ခွင့်ရှိသေးတာမဟုတ်လားအိမ်တော်ကလွတ်လွတ်ရောလွတ်ခွင့်ရှိရဲ့ဒီအဲ့ဒါကျတော့တည်ရည်တည်ကဆွဲထားလိုက်ကြတော့တရားကြတော့ကိုနည်းရရှိပြန်တော့မယ်လေတတငါမချင်နိုင်တာမချင်ဘူးမချင်တာဘူးပြိတ္တမချင်တယ်လို့နိုင်ငံသားကပြန်လာတာပဲနိုင်ငံသားမှတရားမဟောရဘူးယောဂီတွေတရားမပြရဘူးမကြွေးမလှူရဘူးရတဲ့အချိန်လေးဒေါ်လာလေးထိုင်းတိုင်းယူရတယ်ကြာတော့ပြင်းလာရဲ့ဟုတ်ပါလားအဲ့ဒါစားမယ်လို့ပတ်မယ်လို့ရတယ်ပါးလေးသမီးလေးရှိရပြန်လာရတာကြိုက်တော့ပြီအဲ့တော့မြဲမပြလူကပိတ်ကခြင်းမှရှိတော့အမေကငါသားလေးစိတ်ချသေးခြင်းနဲ့တပြီးတော့သူတို့အိမ်ရှိမျက်နှာသာမှသူ့ဦးကြီးပေါ့ဗျာညီကမောင်နှမရဲ့ရေဝတိဆိုတဲ့မျိုးသမီးလေးရှိတယ်ရုပ်ကလေးကလှပါတယ်တွတ်တော့လက်လက်ပါတယ်ဒါပေမဲ့ကုသိုလ်တရားစိတ်ဝင်စားဘူးဘဝအတက်ကြောင့်ယုံချောခြင်းဖြစ်ရှိရှိခြင်းဆိုတဲ့ကုသိုလ်တော့ဖြစ်တယ်။ဒါပေမဲ့ဆက်လက်ပြီးတော့ဘုရားဘုရားနာခန္ဓာပြုခြင်းကုသိုလ်မရှိဘူး။ဒီလောကမှာလည်းဒါပဲရှိတာပဲ။ပစ္စည်းတော့ရှိနေတယ်။ဟုတ်ပါလား။ကံနဲ့ဝန်မလေးဥထာပရိဒါ။ဒါပေမဲ့လို့တကယ်တမ်းရှိနေတဲ့နေရာရဲ့လို့တော့မဟုတ်ဘူး။မစင်မသားနဲ့ဆိုပြီးခုနကဘူကဘဏ္ဍလုံး၊တောကဘဏ္ဍတော်၊လစ်ပင်ကဘဏ္ဍပင်ဆိုတာဒီလောက်တာရှိကြတယ်။တကယ်တင်ရမှာလေပညာစာပြီးလို့သင်နေတာယဟန်ဗာမနေလေတရားဒီကောဟောပြနေတဲ့ကမ္မထဆရာကြီးသူ့ကိုတမ်းမို့ကြတယ်အိမ်မက်တော်မှမက်ကြဖြစ်ပြီးတော့တချို့ပြည့်ရှိတော့ရှိဒါပေမဲ့လို့ကတိလဆောက်တည်ရလို့ရဝင်လေးနေတယ်တချို့ပြည့်ရှိရှိတရားနာဖို့ကကြတော့ကိုတော်လေးဝင်လေးနေတယ်ဝေယဝိကပြုတော်လို့အဝတ်ခောက်ထားလို့လို့နဲ့ဟုတ်လားဦးစီထားလို့လို့နဲ့ဒါတော့နဲ့ပြီးနေကြတာအေးရေဝတိကလည်းဒါမျိုးပဲပြည့်ရှိပေါ်တယ်ရုပ်ချောတယ်အမျိုးလဲပါဒါပေမဲ့လို့ကုသိုလ်ပဲစိတ်ဝင်ကြတော့သားဖြစ်တဲ့ပုဂ္ဂိုလ်ဟင်အမေရေဝတိနဲ့တော့အမေဆက်ကုန်တာကျွန်တော်နဲ့တဘာဝမတူဘူးတဘာဝမတူရင်အိမ်မပြည့်နိုင်ဘူးမေအဲ့တော့မိဘကသူ့ကိုသဘောကျနေတယ်အဲ့ဒီကလေးမှကသူ့သားမရှိတဲ့အခါပြောတယ်လာရေဝတိမင်းအကိုကြီးသဘောကျအောင်ဒီအိမ်မှာတန်ဃာတော်ကြီးလာတဲ့အခါကျတော့နေရာခင်းပေးတောင်းရင်သုံးဆောင်ရေးတည်ထားပေးတန်ဃာတော်ကြီးရဲ့တပိတ်ဆေးပေးဆွေးင်းကွင်းနေလိုက်ပြီးဒီလိုကျရင်မင်းအကိုကြီးကသဘောကျမယ်အေးအဲ့ဒီလိုဆိုပြီးမှားထားတဲ့အခါကျတော့ဟောနောက်ကကြတော့ယုဝတိကအဲ့ဒီလိုနေရာခင်းခြင်းဒါလည်းပဲရေဦးရေထက်ပေးခြင်းတန်ဃာတော်တွေအဲ့ဒီရှင်းပေးခြင်းစတယ်ကုသပြုတာမြင်လာတဲ့အဲလိမ္မာလာပါပြီခွဲတဲ့အဲ့တော့ဒါနဲ့အဲသဘောတူစိတ်ချလိုက်မယ်ဒီကဲအမေတို့သဘောတူရင်ပြင်ပြီးပါရောဆိုပြီးတကလားဩအိမ်တော်ကြလိုက်ပါဗျာဘာဖြစ်သွားလဲအမတ်တော်ဤပါကေယအာနဝဘိမ္မသံဃာတနိတရဏဌာနံအရိဒေနဘောမေနဥပလိမေသဝအာသနာနိပညာပေအာရရပေတပေဘာနိယပရိသဝိသဝဗုဒ္ဓကာလေပတ္တနိဒောဟာဟိတိသာဟနန္ဒီယအမေကယေဝတိကိုဆွဲတရားဟောနေနာသာသဘောကြအောင်ဤကလေယဟသံဃာတော်ရင်းနေရာခင်းမယဟသံဃာတော်ရင်းနေမဲ့နေရာကိုသူတို့ရဲ့ခေထုံးတာရနွားချီနဲ့တင်းပြင်းလို့တန်ရှင်းအောင်ဆိုပြီးတော့လာလောက်ပါသံဃာတော်တွေတပိတ်ခြေထားကြတပိတ်ကျင်းလို့ရတပိတ်ခြေထားပါသံဃာတော်တွေကြွားလာတဲ့အခါရှေ့ခိုးပြီးတော့တပိတ်ကိုယူပါနေရာကိုပြပါဒီနေရာကြွပါဘုရားပြီးတော့ရင်းချင်းနဲ့ရက်စစ်ပါတပိတ်တွေကိုရိတ်ထဲပါရိတ်ကပ်ပါအေးအဲ့ဒါလိုဆိုပြီးတကလားကြောပြတယ်ကြောပြတော့ကဟိုကလည်းပြည့်စုံဥစ္စာနဲ့အမျိုးသားကိုတတ်မဲ့တော့သူကအဲ့ဒါလိုချင်တာနဲ့ဆိုပြီးလှုပ်လိုက်တော့ပရိသတ်အင်းပုတ်တာပါတဲ့ဟောရှင်သာရေဒီမယေဝတိလေးလိမ္မာပါပြီကွယ်ဆိုပြီးတော့ကဲအမေသဘောကျရင်ပြီးတာပါပဲဒိနာဥပြုလိုက်တယ်ဣတိပဒနာမာဝေယရေသူတို့ကပိပတိမာနိတာသတ္တုသံဃာကာရပိတဝါဘယဗရမဝါဆိုတဲ့ဣတိပဒနာမိကရာဟုတော်မာတဲ့တိုက်ခန်းလေးကလို့ပြီးပေါမွန်စွာတတ်သာရှင်ရတော်ဇယတ်ဝေကျောင်းဝေအေးညောင်းတော်အိမ်ကရင်ကလထိုင်ဝေအဲ့ဒါကြီးအတော်လုံးစီမံပြီးတော့မှဗုဒ္ဓဘာမုဂတာဘုရားမျိုးရှိသောဘေဥသင်္ဂတာယဟံဘောင်းဟာမဟာဒါနလူကြီးကိုဓာတ်တော်လူသားမြည်၍သရဂတ္တမြတ်စွာဘုရားယဟတိလက်တော်၌ဒကိနာလူဘဝလူကြီးအဒကိနောတကလူကြီးဇက်ကို
ပါတိတဝသောချာပြီပင်နေရာတေတိကောင်းစွာမတွင်လူရာလိုက်လေသည်ရှင်တို့ကလူရာနာပြုတယ်ဆိုတာကတွေ့ရကြုံရမှာပဲလူရာနာပြုအဲတော့ကအလူကလက်ကဲကိုရေနှောင်းပြီးတော့ဤကြောင်းကိုဤပြည့်စုံကိုလူပါဤလို့ထူကြတယ်အခုကတော့အဆောင်အဝေပေါ်ဖြစ်နေတော့အဲ့ဒီလိုမဟုတ်တော့ရေကြက်ကွက်ထဲမှာရေကျင်လောင်းပြီးတော့လူကြ။ဘုမာတော့အလူကပုပ်ကိုရဲ့လက်ကိုပါလောင်းတယ်။ဒီရေလောင်းတာလေကဒါရှိထုံးစင်လာပေါ့။ဒါပါတော့အဲ့လိုကျော်ပြီးတော့လူတန်းတဲ့အခါလူတန်းပြီးတဲ့အခါမှာဟောသူမနေသေးဘူးနတ်ပြည်မှာနန္ဒီယအတွက်ဘုံနှံပြတ်ကြီးပေါ်ပေါက်ပြီးတော့နေတယ်။ဘာဖြစ်နေလဲ။ကုသိုလ်တရားများဒီကလူကမပေးဘူးနေမဲ့လူကဟဲဟိုမရောက်သေးဘူးကအရင်အစ်စ်ဗျာကုသိုလ်တရားကအစ်စ်စောင့်ကြိုးနေတာဝမ်းသာကြမကောင်းဘူးဟဲတို့တခါတော့မသိလဲအဲ့ဒီလိုကတခါတော့ပဲတာအထင်းနေဆိုပြီးတော့ပြုတ်လောက်ကြအိုင်းနာမဟုတ်ကြီးတွင်ကြီးပါလားအိုးနေတယ်တနေ့ကမရင်ကနော်ဒီလိုလုံးလို့ဒီလိုကလုံးရင်ပြေးကြတယ်အဲ့ဒီမဟုတ်ပါဘူးအဲ့တော့သူပဲဒီထဲမောစောလက်ညှိုးတော့ညွန်လာချသလိုသာနာပြည့်စုံမဟုတ်ကြီးလိုလာပြီဟိုကုသိုလ်လူချင်းပြောတော့ပါလူမခံပါဘူးနော်ဘာပြဆရာလဲလူမခံဘူးတူရဲသူရဲ့လူနာဘုန်းကြီးကလက်ခံတာသူများမလို့ကို့ဘဝလို့ဘုမနိုင်ငံညာပြန်ဟုတ်မဟုတ်သွားချလိုက်မှာလားနော်ဂိုင်းရှိတယ်ဗျအဲ့ဒီတော့တဲ့သူမသေးသေးဘူးနန္ဒီယဘကြွယ်မသေးသေးဘူးသူ့အတွက်ဟိုမှာပါဖြစ်နေတယ်။ဘုံနှံပြိမာကြီးကအရာနဲ့ဆော်ပြီးတော့သဟာတာဣသရာဟိနတ်သမီးကတထောင်။ဘာလီပါလိ။နန္ဒီယ။ဒီနတ်သမီးကတထောင်မြတ်အဲ့ဒါလူပြိုကြီးများပေါ့ဗျာ။ပို့ပြီးဘိုးကောင်းတာပေါ့ဟုတ်လား။ဒီဘဝမဆုံးလို့လူပြိုကြီးဖြစ်နိုင်နတ်ပြည့်ဝဲက900အရာက900လူပြိုကြီးတယ်ဟုတ်လားလူကြီးတွေတော့ကနနာပြောပြီးလူကြိုကြီးပဲလက်ရဘယ်ပဲလက်ရတော့အေးလူကြိုကြီးပဲလက်ရတာပေါ့ဗျာတိုင်းထားပါတော့လေအဲ့တော့လေခွန်ကြီးတို့ပရိသတ်နန္ဒီယတ္တိအဲ့ဘက်ဟိုမှာဘုံနန်းပြီးမှကြီးပေါက်နေတယ်အဲ့ရှင်မမောက္ခလာလေအခါခွန်တင်းနေရလျောသောနတ်ပြည်ပြမပြည်တဲ့ခန္ဒီယံငရဲ့ကြီးတော့လေလာရီခွင့်ခင်တာအခုရှင်မောကလနတ်ပြည်ရောက်ပြီဟောမပြေဘူးသေးတဲ့ဘုံနာပြီးမန်သစ်တဲ့လွယ်လွယ်ခံခံနာနာသံသာကြဲကြဲခဲလေဝါဝါခံခံညာညာဟယ်လိုဟုတ်ပါလေပြောဂိုင်းပရိသတ်တဲ့နိုင်အဲရှင်မောကလကခါတရားနတ်ပြည်မြမပြည်တဲ့ခါတရားမရဲသတိသွားရောက်ပြီးတော့လိလာရီကျွေးခြင်းတယ်ဘုမသိသိလွင်လွင်ကန်းကန်းညံ့ညံ့ဆန်းဆန်းဖြည့်ဖြည့်ထဲထဲဝါဝါအေးဘုံနာမင်းမနဲ့နတ်သမီးတထောင်နေနဲ့အစ်စ်ပြတော်ဗိမာန်ကြီးကိုတွေ့တဲ့အခါကျတော့မှဒါဘုသူဗိမာန်လေလို့မေးတဲ့အခါမှာကျောင်းထဲကနန္ဒီယအတွေ့ပေါက်နေတဲ့ဗိမာန်ဖြစ်နေတဲ့ဗိမာန်ပေါ်နေတဲ့ဗိမာန်မာလို့နတ်သမီးတထောင်ကရှောက်ထားကြဘယ်သူကရှောက်ထားပြေတော့ဗာပြောသေးတော့ရှင်မင်းအားတဲ့နန္ဒီယအကြောင်းတော်ကိုမြန်မြန်ပြောလိုက်ပါတပည့်တော်တို့မျော်ရတာမောလာပြီတဲ့။အများတို့ခင်ပြောပြောရင်ကိုကိုရေးလာပါတော့။အဲ့တော့ဟာအေးနတ်သမီးတွေအဲ့လိုပြောတော့အမေရှင်မောကလည်းညီကောင်းပြီကောင်းပြီငါပြောလိုက်မယ်တဲ့။အဲ့လိုကြပြီးတော့လူပြည်ပြန်ရောက်ရောလူပြည်ပြန်ရောက်တဲ့အခါကျတော့မှမြတ်စွာဘုရားကိုသူကရှောက်တာ။အခုလိုဗာရပရိပတ်ရောဘုရားရောရှိရှင်မောကလာနေပြီးတော့ဘုရားကိုလျှောက်တာဒေဝလောကသမ္ပတိနာမာတဲ့အရှင်မယားတဲ့နတ်ပြည်၌ရောနတ်လောကမှာလူပြည်ကကုသိုလ်ပြုတဲ့ပုဂ္ဂိုလ်မသိမီဘုံနှံပြီးမှပေါက်နေတယ်ဆိုတာဟုတ်နိုင်ပါကလားအဲ့တော့ဘုရားကတောက်ပြလိုက်တယ်ဤတော်အာတပည့်မောကလာရှင်သာမောကလာသင်ကိုယ်တိုင်နန္ဒီယကျောင်းတကအတွက်ပေါက်နေတဲ့ဗိမ္မာမြင်ခဲ့ပြီးမှဘာကြောင့်ငါဘုရားကိုမင်းနေရသေးတာလဲတဲ့ဗျာဟောအဲ့တော့ဘိဒ္ဓတိမှာအာလို့နန္ဒီယကုသိုလ်ပြုတာတွေလည်းသူတို့မြင်တယ်အခုရှင်မမောဟလာဒီပတိပုဂ္ဂိုလ်ကြီးကထိုးတဲ့ဒီပတိဖြစ်တဲ့မြတ်တာဘုရားကိုရှောက်တယ်အဲ့ဒါလည်းကြားနေတယ်မြတ်တာဘုရားကမောဟလာသင်ကိုယ်တိုင်မြင်နေရတာပဲဘာလို့ငါမင်းနေတာလဲလို့လည်းပြောတယ်
จิตังกุตุเตยามะอาถาเตยามะกามุละเออาถาเตยาก้าวเนตัญจะเทวาโลกตัมปัตตินามมัตติกะปาญนะไบเดตวะตุนละปาตนะตะเกณนวิยาอติมนาปันติเทวาโลกตัมปัตตินามนัตโตเยสิเตนัตโตเยปิสงญิมิติกะมัตติกะปาตนะมีกวักโกไปเนตวะควะผ่องมิโดตุนละปาตนะตะชวยกวักโกเกณนวิยาอยู่ตะเกโตအတိမနာပအလွန်နိလောဘတိဟောတိဖြစ်လေတော့ဤတဲ့ကောင်။ဒါကြောင့်ဘုန်းကြီးတို့တခါကပြောဥပါတယ်။အေးလောကမြေဥပွဲသွားတော့ရှိပဲကျိုးကျောက်သွားတော့ဒဲအိမ်လေးပြိုသွားတော့အေးအဲ့ဒီမှာဒါနမိသီလသောက်ပြီးဝိပဿနာကမ္မထံကျိုးပန်းပွားများရင်အေးအခုဘဝမြေဥနဲ့တူတဲ့ဘဝခန္ဓာชีวิตโนเนตุเรบวะขันธ์นะเอ๋ยเนตุเรบวะขันธ์นะเปลี่ยนตรงซ้อมมาบ่มาตวยหัวบาบาเลยโพชโนเนตุเรฉันนาชวยโนเนตุเรฉันนาตักเอ๋ยเนตุเรฉันนาอเส้นส่องนี่เด้ลูกเกลอแกบีดามาครับเกียรติอามาโนปองมาก็เกียรติอาโนตาทุตุฏฐามาเกลอแกบีหอบล่ะเอ๊ะอะไรอย่างသင်မင်းမကြောက်သင်မကြီးရင်နဲ့မဲ့အခါမှာကုသိုလ်စုံပြုထားတဲ့ပုဂ္ဂိုလ်ကသင်မင်းမတော့ရဲရဲတော့ပြောကြတာမဟုတ်လားဟာလေကုဒါနာထောက်ဆိုတော်မူရပါခင်ဗျာဆိုတော်မူရပါခင်ဗျာကုဒါနာထောက်ရဲရဲတော့သင်မင်းမကြောက်ပြီသင်မင်းမကြောက်ပြီဒီပဲဆုံးဆုံးရဒီလိုဆိုတာသာဝယပမာညိသီလဝိလာထောင်ကိုတိလာထောင်ရေရတောင်ရေမင်းမကြောက်ပြီရေဥပွဲရာရေဥရာရေချာသုံးယပမာညိကိုဝိပဒနာသာသိမင်းမကြောက်ဟာလေวิปัตตนาโหทาวิปัตตนาโหทาวเยยะตังเยยะตังเมมะจอกปิเมมะจอกปิเยอิญโยยาเยอิญโยยาไสอิงนาไสอิงนาเยชาตองยะปะมาญีเยชาตองยะปะมาญีโยเกวีก้องมาก้องสุเรปาทุตุฏฐะเอราจังอุจีนันเนี่ยชิมอกกะลาဘုရားမြတ်ကြီးတွေ့ခဲ့တာမြတ်စွာဘုရားကဒီမှာထောက်ခံတာဟုတ်ပလားအဲဒါကြောင့်လဲနတ်စည်းစိမ်ဆိုတာတဲ့မိဘဝနဲ့တူတဲ့လူဘဝချမ်းသာစည်းစိမ်အဲဒါပေါက်ခွဲပြီးတော့ဟိုနတ်စည်းစိမ်ဆိုတာကရွှေဘွက်ရွှေဝန်းနဲ့တူတယ်လူစည်းစိမ်ဆိုတာချီပစိုးနဲ့တူတယ်နတ်စည်းစိမ်ဆိုတာဘုဇိုးနဲ့တူတယ်လူစည်းစိမ်ဆိုတာတဲ့အိမ်နဲ့တူတယ်နတ်စည်းစိမ်ကအေးအဲ့ဒါပဲဗျာကာလေးကိုယူယူပြီးတော့မှဘုန်းကြီးကလင်္ကာလေးဖွက်ပြီးတော့စကားလေးဆိုရဟာဟုတ်ပလားအေးဒါကြောင့်နဲ့နာမတိမောဂလနာနန္ဒိယတ္တဒီဝါလောကိဒိဗ္ဗသံပတ္တိဒိဗ္ဗသမ္မတေသမ္မန္တိတကတ္တမမံပုတ်ချက်တိမောဂလနာမောဂလန္တိသင်္နိနာရိယတ္တနန္ဒိယအကြောင်းငကားဤဒီဝါလောကိနတ်ပြိနဒိဗ္ဗသမ္ပတ္တိနတ်တို့ရဲ့ရှိစိန်ကိုသမ္မာကိုယ်တိုင်ကိုယ်ကြဒိဋ္ဌာမြင်ခဲ့ပါလျက်ကတ္တမဘဲကြောင့်ငါမင်္ဂဘရားကိုပုတ်ဆက်တင်နာလို့မေးပြီးကလေးဟောကလားသင်ကိုယ်တိုင်မြင်ခဲ့တာပဲနန္ဒီယာကျောင်းတော်ရဲ့ဘိတ်ငါ့ကိုသာလို့တင်တာမင်းနေရသေးတာလေကွတို့ပြေကကုသိုလ်ရှင်အတွက်ဘုံနာမိမှာအယံနဲ့ဖြစ်တယ်ဆိုတာလက်တွေ့မျက်တွေ့ပါပဲလို့ဆိုလိုသည်ဆိုသင်မြင်ခဲ့တာမြင်ခဲ့တာကျောင်းအရာဘာကြောင့်ငါ့ကိုမေးသနည်းတိကင်းကတိကင်းကတိယာတိယာဘေဝဘိမံပေါက်တတိဘေဝဘိမံပေါက်တတိဒါကုသိုလ်တရားများအသိပြီးတော့ဝမ်းသာအယံသိမဲ့တယ်ဗျာနော်ဧဒါကြောင့်ယသာရှိတံဝိပဿနိတဝါအာရတမုရိတမိတ္တဗန္နဝါဘိတန္တတိပဋိကနန္တိဒါလောကရဲ့ထုံးတာတို့မိသားစုတွေခင်နဲ့လို့တရားတွေကြားမြင်သွားဖွက်ခွာပြီးတော့သွားနေတယ်ဟောနောက်ကြတော့ပြန်လာတဲ့အခါကျတော့ဒီကရှိတဲ့ဆွေမျိုးတွေသားချင်းတွေတန်ငယ်ချင်းတွေအပေါင်းအသင်းတွေကရောမန္တတာလိုက်လိုက်လဲလဲချူချူကြတာခွန်ကြီးတို့တရားဓမ္မများလက်တွေ့မြက်တွေ့ခွန်ကြီးတို့အမေရိကအင်္ဂလန်ဂျပန်ကနေဒါဒီနိုင်ငံပြည်ပခရီးကိုနှုတ်ဆက်ပြီးတော့ခွန်ကြီးတို့သွားတယ်
အဲဟိုမှာတော့9လနဲ့ရက်20ကြာတယ်ဒါပေမဲ့ဗီဇာလိုရတာနဲ့ဗာနဲ့ပြင်9ငါးချော8လလောက်ကြာသွားတယ်မဟုတ်လားအေးပြန်လာတဲ့အခါကျတော့တောင်းတောင်းပြပြတို့တကားလည်းမှပြီအဲဒီကညနေရဲ့အကြီးအကဲတောင်းရှိအာဏာပိုင်ပုဂ္ဂိုလ်တွေရောဌာနဆိုင်ရာတွေရောဘာသာရေးဆိုင်ရာတွေရောညှို့ပြီးတော့မှမကြိုးကြဘူးလားဟုတ်ပါဘူးခုပါခေါ်မဲ့ဖြူစရာတော့သားမဲ့တဲ့ဗျာကဲစရာတော့အပုံမပြောတဲ့ညူချောစရာတော့ကြံရပြီဆိုပြီးတော့တောင်းတောင်းပြပြကံကောင်းရင်တော့အနုပညာသမားတွေနဲ့တိုက်ရိုက်တော့တိုးလာဒီမတွေ့ရတဲ့အားလည်းညာဟိုအမေရိကန်မှာဘုန်းကြီးတို့မမအေးတို့မေဆွေတို့ဆွေမတို့သားတို့ညာအောင်တို့ဟုတ်လားနီနီဝဲဆွေတို့တွေ့တော့ခေါင်းခေါက်ထားကြတယ်ဒီတို့ဗမာပြည်ကြတော့ငါရှိမှမသိဘူးခုမှအနေနဲ့ငါရှိမှမသိသလားလို့ပြောခဲ့ရသေးတယ်ဒါပါတော့တဲ့အဲ့ရောပါတဲ့ဝမ်းမြောက်ဝမ်းသာနဲ့ခေါ်ခွာနေရတဲ့ချင်းသောခင်သောကျင်နာသောပုဂ္ဂိုလ်တွေပြန်ပြီးတွေ့ရတဲ့အခါမရှိကြကြလို့ဟာေဟောဣယဒုက္ကတပုံညာပုဂ္ဂလံပြုအပ်သောကုသိုလ်ရှိသောပုဂ္ဂိုလ်ကိုဤတော်ဤလူပြည်မှာပရလောကံကတံဓမ္မလူလောကနဘဝသို့သွားပြီးရှိသောသက္ကာနိပုံညာနိဘယ်သူမှပြုမိမိမှုဆိုတဲ့ကိုယ်တိုင်ပြုတာခဲ့ကြတဲ့ဒါနကောင်းမှုသီလကောင်းမှုဘာဝနာဝိပဿနာဆိုတဲ့ကောင်းမှုကောင်းမှုတွေကတံပတ်တယ်ကောင်းမှုအာပုံညာနိကောင်းမှုတို့ကတံပတ်တယ်ပြည့်စုံခြင်းတော့ဟာတိလက်တို့ဖြင့်တံပိတ်ခံသည့်ခံညာတွင်ပတ်တဲ့ကဏ္ဍဤဘောသာမသွေလာပါလာပါဝင်လိုက်လဲစွာကြိုတင်ဖိတ်ခေါ်ကြလေကုန်တည်းတို့လူတွေသူအပြင်ရုပ်ရှင်သာလန်းနေတယ်တွေ့ဖို့တယ်မဟုတ်လားမင်းများကဆင်းလာရကားကပြောင်းမလို့ပြီးဖက်ထက်ပြီးတော့ဗောလီတွေ့ဖို့ရမလားအေးကွာကွာနေတဲ့တစ်ခါနဲ့ကြင့်ကြင့်ပအောင်ဖက်ပြီးတော့မလီကျိုးလဲနဲ့တောက်လို့ဝန်းခါနိုင်ချောဆိုပြီးတော့ဗောလီအဲ့ဒီတော့ပါပဲလေကကုသိုလ်ပြုတ်သားတဲ့ပုဂ္ဂိုလ်ကိုရောက်ရလူဘဝနတ်ဘဝသူကတိဘဝကကုသိုလ်တွေကအဲ့ဒီလိုကိုစီးကျူပိုက်ပွေပြီးတော့ကြိုဆိုကြပါတယ်။တို့ကြာရှိကင်းကွာသာမီးကွာဝိမျိုးသာဝိမျိုးသာရောက်လာပြည့်ဖက်ပြူသလိုသာမီးကွာကြာရှိကင်းကွာသာမီးကွာဝိမျိုးသာဝိမျိုးသာရောက်လာပြည့်ဖက်ပြူသလိုသောရှိယသုခိယပုဂ္ဂိုလ်မှာပုဂ္ဂိုလ်မှာသန္တာဒုက္ခတိခေါ်ချင်းညိုသုသောရှိယသုခိယပုဂ္ဂိုလ်မှာပုဂ္ဂိုလ်မှာသန္တာဒုက္ခတိခေါ်ချင်းညိုအေးအိမ်မှာအသုံးကြတဲ့ပုဂ္ဂိုလ်ကအိမ်မှာဆိုရင်တို့တကာမှလေပေါ့ကျောင်းမှာကျင်းတဲ့အသုံးကြတဲ့ပုဂ္ဂိုလ်ကျင်းတဲ့ဒီတိုင်းပဲတုပြည့်တဲ့တပြည့်တဲ့တင်းပြည့်တဲ့ငရံတုံးကြောင်နဲ့အိုးလည်းမထူတဲ့တုပြည့်ဆိုတာဆရာသမားကိုတုပြည့်တော့နေတဲ့ပုဂ္ဂိုလ်ကိုအရာမဟုတ်ပဲနဲ့ကိုကဆရာသမားလောက်တက်ကြွနားလည်းလားမဟုတ်ပဲနဲ့ဆရာသမားခွင့်အာဏာဥစ္စာပစ္စည်းသုံးစွဲတဲ့သူကိုတုပြည့်လို့ခေါ်တယ်နော်တင်းပြည့်ဆိုတာဆရာသမားရဲ့အတင်းကိုပြောတယ်ญาติมาเป็นดูเป็นญาติดูเป็นตุ๊ดๆเตียรี่ชอบပြောတာဗောအဲ့ဒါကိုပါပြောတော့တင်းပြည့်တဲ့ตุ๊ดပြည့်တင်းပြည့်ဟုတ်မလားပြီးတော့ငရံ3ညောင်းငရံ3ညောင်းဆိုတာလူကဒီဘက်ကကြီးငရံကဟိုဘက်သွားတယ်လူဘက်ကဟိုဘက်သွားဖြတ်တယ်ငရံကဒီဘက်ဆရာကဒီဘက်လာရင်တပည့်ကဟိုကွဲတယ်ဆရာကဟိုဘက်ရောက်ရင်တပည့်ကဒီကွဲတယ်အဲ့ဒါငရံ3ညောင်းလို့လူမျိုးဘာလဲလို့ပိုးလဲမထူတဲ့ကိုယ်လည်းမတော်လမ်းမှာမြင်မကောင်းတဲ့တပြက်တွေအိုးတွေခွက်တွေတောင်းတွေပကန်းတွေမြင်းနေကြော်သွားရင်တော့ဖတ်သွားရင်ဖတ်တော့ဘယ်ကြီးမဆိုင်ကိုယ်နဲ့မဆိုင်ဘူးဆိုတဲ့ဟုတ်တယ်မလားအေးဒီနေ့အားကြတော့ခံစားမှုရှိတဲ့အခါကျတော့အကုန်လုံးခံစားတာမကျင်နိုင်ဘာပဲညာပဲနဲ့ပြတ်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 လုပ်သေးရဲ့ဗျဟုတ်အဲ့တော့ကြာပြီးအတုပြီးတင်းပြီးငရံတုံးများကိုယ်လည်းမတူအဲ့ဒီမှာတတ်ပြီးဆိုတာဆရာသမားအတွက်အရင်လေရသမားကဘယ်လိုသဘောကြားတတ်တယ်ဘယ်လိုအသုံးနာတယ်ဘယ်လိုအခါပါလုပ်တတ်တယ်အဲ့ဒါလေးကအရင်ပင်ဆိုပြီးတော့ပြုတ်လုပေးတဲ့ပုံကိုကြားတော့တပြီအော်သူရှိရင်ကောင်းမှာပဲလို့တပါပါလေသူရှိရင်ကောင်းမှာပဲလို့တလို့အဲ့ဒါကိုပါတော့လဲအဲ့တပြီတဲ့ဗျာကျန်သမားကအမြဲတမ်းတမိဘကလည်းပဲမိဘအလိုရှင်ရဲ့အတတ်အလိုက်သိတတ်တဲ့သားသမီးကအော်ဒီလိုကသားမမသူရှိရင်သမီးမဘသူရှိရင်မတရဘူးလား
ေးအဲ့ဒါပဲအခုလည်းကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကိုကုသိုလ်တရားတွေကအမြဲတမ်းတနေပါတယ်တဲ့ကုသိုလ်တရားတွေကဘာလုပ်နေတယ်ဘာရောက်ကြာရှိကင်းကွာရာတိကင်းကွာသေမျိုးသာသေမျိုးသာရောက်တာပြည့်ဖက်ကြိုသလိုကိုယ်ရှိရာကိုယ်ရှိရာပုဂ္ဂိုလ်ကသာနာပုဂ္ဂတိခေါ်စီကျုံဘုန်းကြီးတို့နိုင်ငံညမတော်ခင်ကပြောခဲ့ဟိုငငယ်ခုနှစ်နှစ်သားလေးအွယ်ဘုန်းကြီးတို့ဇဂိုင်းဆရာတော်ကြီးကရောက်ဟိုကဘုန်းကြီးတို့ဆရာတော်ကြီးပရိယတ်ကြီးဒါကပฏิပါဒကမာကြီးဆရာတော်ကြီးအဲ့တော့ခုနှစ်နှစ်သားလေးကိုရောင်တုံးလေးနဲ့ပေါ့ဗျာအဲ့အဲ့ဒီမှာကဆရာတော်ဘုရားနှိပ်ပင်ဆရာတော်ကြီးကမေးတာပေါ့အကြောင်းသားလေးတွေတို့ရဲ့အနာဂတ်ရင်မင်းတို့ကြည့်ရင်ပါတော့မှာလို့ဘုန်းကြီးကပြောကိုရင်ဝဲနဲ့အကြည့်အောင်လုပ်မယ်နိုင်ငံညာသာသနာပြီးသွားမယ်ဘာမှမထင်ရပြောတာခုနှစ်နှစ်သားလေးရှိတယ်စိတ်ထဲရှိတာပြောလိုက်တာပေါ့လေအဲ့ဒါတကယ်တမ်းကျတော့ကိုရင်ဝဲနဲ့ပထမကြီးမဟုတ်စာကျန်တဲ့ကျန်းဒီအောင်ရပါစာကျန်က၃ရက်ရှိတာအဲ့ဒါကျန်းကိုရင်ဝဲနဲ့အောင်တယ်နောက်ကျန်းကိုယဟန်တော်နောက်ကျန်းကိုယဟန်တော်ဒါပေမဲ့အသက်က22နှစ်မှာဘုန်းကြီးတို့အခုခေတ်ပေါ်နေတယ်ဘွဲ့ရပါအဲ့ဒါပြီးတဲ့အခါကျတော့ဟောနိုင်ငံသားကတော့58နှစ်ကြာမှာအဲ့ဒါရောက်ခဲ့ရတယ်ဘုန်းကြီးသွားခြင်းပါလေဘုသူ့ကိုခေါ်ပါတခါမှမပြောပါဘူးတန်းလည်းမတန်းတာပါဘူးအင်္ဂလိပ်ကမတိုက်ရင်နိုင်ငံသားမသွားဖြစ်ဘူးမသွားရဘူးလို့ဘယ်လိုပဲထင်ခဲ့ဟောအကြောင်းတတ်ခံလာတော့အမေရိကန်နဲ့ဂျပန်ပြုတ်ရပြီးတော့အဲ့ဒါမှဒါကလည်းသွားဖို့ကိစ္စကျုံလာတော့အေးပုတ်လောက်ရေးပြမတတ်နဲ့ထင်းတခြားမကွေတတ်တဲ့ဘုရောကြီးကလက်တင်ဘာသာနဲ့အမေရိကန်အင်္ဂလန်ဂျပန်ကနေဒါကပြန်လာတယ်လက်တင်ပါလာဆိုတာစာရက်ထဲမှာသွားလို့တဲ့နေရပုဂ္ဂိုလ်လိပ်စာရေးပြီးတွေ့တဲ့လူတိုင်းဒါပဲဟုတ်ပါလားအဲ့တော့သူကအနည်းဆုံးနေရာညွှန်ပြလိုက်တယ်ဟိုရောက်တော့ဒါပဲလက်တင်ပါလာလူစာရက်ပေါ်လက်တင်ပြရတာပဲအဲ့တော့ဟိုကဒီသွားဟိုကစကားလည်းဘယ်ရတာဒီသွားဘာညာပြောတာလဲအဲ့ဒါလေးနိုင်ငံတပါးတည်းသွားခဲ့ဟုတ်ပါလားအပြန်ကြတော့ချီးတင်ပါတာနဲ့ပြန်အသွားလုံးကလက်တင်ပါတာအပြန်ကြတော့ကြည့်တယ်မှာလားဟလာကိုပြည့်ပြီကိုမကန်ရအောင်ဆရာဝန်တယောက်ကကားလည်းလေးနာမဒီလဲလေးနဲ့ပြန်ပေါ်လာလာစကားနေပြီးတော့နောက်ကြတော့ဘုန်းကြီးထိုင်းပေးထိုင်းပေးဟောက်ပြန်တော့ဒါလေးပြန်လိုက်ဟောလက်တွန်းလဲလေးရောက်လာတော့အဲ့ရနေလေးမြန်မော်ပြန်တယ်ပြန်တဲ့ပြီးဟောင်ကောင်ရောက်သွားဟောင်ကောင်ရောက်သွားတော့ဒါလေးပြန်လိုက်ဟောလက်တွန်းလဲလေးလာပြန်ရောက်အဲ့ရနေလေးမြန်မော်ရှိကရှိလာတော့ဒါကလည်းဘာငေါရောက်ရောက်ပြန်ဘာငေါရောက်တော့ဟောဒါလေးပြန်လိုက်တော့လက်တွန်းလဲလေးမြန်မာပြည်ရောက်လာတော့အဲ့ဒီကတော့ကိုချီတော်နဲ့ကိုရှာဟုတ်လားပတိလေးခုရင်မတရားသိတာကကြီးတယ်နော်အတော်ကလက်တင်ပါတာအပြန်ကြတော့အချီတင်ပါတာနဲ့ပြန်လာတာပြိတ္တကြီးအဲ့တော့ကုသိုလ်တရားရှိတဲ့ဘုက္ခုပြောတယ်ဘုန်းကြီးတို့နေအားဖြင့်သခိုင်းတန်ရှိလို့ခရရေဦးမြို့ရေဦးနဲ့6မှန်ညာပွားပါတယ်အင်းကြီး6တဲ့ရှိတဲ့အင်းရတရာပင်စိန်ခေးကြီးရောဟုတ်လားဒါဥပုံညာလည်းပင်စိန်ခေးကြီးပါဘူးအက်ကလည်းပင်စိန်ခေးကြီးပါဟိုကပညာနာနာလည်းပင်စိန်ခေးကြီးပါဘူးတရားအထုတ်နေတဲ့ကိုရင်လေးနေမင်းလည်းနေနေကြည့်ပါတရားဒီမျိုးလုံးကမှသူတို့မတော်ရဘူးပြောလောက်ပြီးမကောင်းတာကြတော့ပေါင်းပေါင်းပြဟုတ်ပါလားအဲခွန်ကြီးတစ်ပါးလည်းပဲတော်တာကုသိုလ်ကထူတာပြောတာတရားနဲ့မွေတည်ရဲတော့ဒီနေ့လည်းရှောက်ပြီးမှကုသိုလ်ကကြတော့မထူဘူးလားအေးအညွန်ကျိုးစကားတော့ပြောတာမဟုတ်ပါဘူးပေါ့လေနောက်ငါလည်းမောင်ကားတို့ရောက်ချင်တော့ရောက်မှာမို့ဒီလိုဒီလိုကြီးကလူယူကဘုံမယူဘူးလူယူပေမဲ့ပါတော့ဘုန်းကြီးတို့များအာသာကြံနေအောင်ထူသားရရတာတရားကြီးနင်းကံပြီးတော့ဟောရရတာမနေ့ကမောနေလို့အသူစင်လာသူ့တမောပြရခြင်းဆိုတာနာကောက်သွားကောက်ချင်းကောက်လို့ပြောလိုက်ရတယ်မတတ်နိုင်ဘူးဟုတ်လားသောတော်ကသူမချောက်တော့ဘုန်းကြီးကမတတ်နိုင်ဘူးသောတော်က6နာရီကတရားဟောပြီးပြီအဲ့ဒါနဲ့ထားရရဟိုးတမန်မနေ့ကမနေ့ကခိုင်းတာပါတော့တဲ့အဲ့တော့ကုသိုလ်တရားရှိရမှာအများအားရှိကြနေတယ်ဆိုတာဒါပဲပြိတာဘုန်းကြီးတို့တို့ကြည့်နော်အတိတ်ကကုသိုလ်တရားရှိတာဟောကျူးမြို့မှာဘုန်းကြီးတို့ရဲ့အသက်ဟာ58နှစ်အဲ့ဒီမှာဖြူမှာအလေးအများ93နှစ်ရှိပါတယ်ဇာတိုင်းမှာ19နှစ်ပညာသင်ကဒါပဲဘုန်းကြီးတို့မန္တလေးမှာ6နှစ်မြင်းညာမှာ6နှစ်အေးပကုတ်ကူမှာတနည်းကျန်တာဟောဒီဖြူမှာ93နှစ်ဘုန်းကြီးတို့ရဲ့အသက်တဝက်ကျော်သွားအဲ့တော့မွေးတော့ကရွှေဘူဒီဥပ္ပောဗျာအခုရောက်နေတော့ဒါလေးယူနောက်ကြတော့အမေရိကန်လားအင်္ဂလန်လားဂျပန်လားမသိသေးဘူးဒါလေးရောက်ချင်ရောက်သွားအောင်ပါပဲဒါ
ဥမာကြောင်းလေးပါရကြွတော်မူပါဗျာဆိုရင်လည်းတဏှာတော့အဲ့ကြွရမှာပဲငါခင်ဗျာလေးကတော့ကုသိုလ်ရှိရင်ပေါ့ဗျာဘာရှိရင်ကုသိုလ်ရှိရင်ဟေးကုသိုလ်ရှိရင်နဲ့ဘာပါလိမ့်ပြာရှိကင်းกว่าရှိကင်းกว่าဝိမျိုးသာဝိမျိုးသာကြောင်းလာွက်ဖက်อยู่သလိုကုသိုလ်ရှိရာကုသိုလ်ရှိရာပုဂ္ဂိုလ်သာသူကတိခေါ်စီကြုံသီရဘဝနေမူရင်တန်ဒူရတော်သုတိမာကတံညာတိမိတ္တသူဣဇာသဘိနန္ဒံတိအာဂတံတတိဝကတပုညမေအတ္တမလောကပရံကတံပုညာနိပဋိကနန္တိပိယညာတိဝအာဂတံဒါကပါဠိစကားခုနကမြန်မာစကားအဲ့ဒါကြောင့်နိုင်ငံညာကဘုန်းကြီးတို့ပြန်ရောက်တော့ပြီးတော်ပြန်ကျူဆိုခြင်းအဖြစ်အေးသာမဏေကျော်အက္ခမဟာကျော်ဖြစ်တဲ့ရှင်ဝိလာသကဒီကားသာလေးကိုမူတည်ပြီးတော့ရှင်သောဘနာလားရှင်သူမင်္ဂလာလားဒီမှာဘုန်းကြီးတို့ကိုကျူဆိုခြင်းအိမ့်မှနဲ့ပြောတာအခြားမဟုတ်ဒီကားသာလေးသီရဘဝသင်္ဘူရိတံဒူရာတောသုတိမာကတံသီရဘဝသင်္ဘူရိတံကြမ်းမြင်စွာကွားကွားရည်နေသောဆွေမျိုးဒူရာတော်သုတိမာဂတာအဝိဇ္ဇာကျမ်းဉာဏ်မှမှကျမ်းဉာဏ်သာသာနဲ့ပြန်ရောက်လာတယ်ဟုတ်ပလားညာတိမိတ်တာဒူဝိဇ္ဇာသာမိဘက်ဖက်ဖက်နှစ်ဖက်သောသောချွေမျိုးဓမ္မမင်းကောင်းညိုလိုလားကုသိုလ်အတူပြုပဲဖြစ်ကြတယ်ဘဟေခြင်းသာပြေတော့ကဒူရာတော်သုတိမာဂတာကန္နာသွာလာတဲ့လူညာတိမိတ်တာဒူဝိဇ္ဇာသာအဘိနန္ဒံတိအာဂတာကျောင်းလာရကနိတ္တအာယံဝမတ္တသာကျူဆိုကြသလိုပဲတတိဝကတပုံညာမိအဲဒီလိုကုသိုလ်တရားရှိသောပုဂ္ဂိုလ်ကိုတဲ့အာတမလောကပရံကတာဒီတင်ရာဒီဘဝကကိုနေရာဟိုဘဝရောက်ပါမယ်ဆိုရင်ပြိယညာတိဝအာကတံပြိယဖြစ်အပ်သောပုဂ္ဂိုလ်ကိုညာတိဆွေမျိုးတို့သည်ပြိနာနန္ဒီဝနိတ္တတလို့ကတပုံညာပြုအပ်သောကုသိုလ်ရှိသောပုဂ္ဂိုလ်ကိုဒေဝသနတ်တို့နည်း၎င်းဗြမနောဇဗြမတို့နည်း၎င်းအဘိနန္ဒံဒီကောက်ပါမတွေနိတ္တရှိကြိုကြလေကုန်တည်းအိဗံကတော့ကုသိုလ်တရားလေးစားတဲ့နန္ဒီယကျောင်းတကအတွက်လူမပေသေးဘူးအကျိုးတရားဖြစ်တဲ့ဗိမာန်ကြီးပေါ့နေပုံမှာပဲဗျာကုသိုလ်ကိုပြုတင်ကြအာရအတုယူဖို့ချုပ်ပြီးတော့ပြောပြပါတယ်မှန်ရလားမှန်ပါဘူးဒါတော့နန္ဒီယကလူပြင်းမှာပဲရှိသေးတယ်နန္ဒီယကျောင်းတနေ့ခရီးရှည်ထွက်လူဘုတ္တမောရပစ္စည်းသွားချမယ်ဆိုတော့ဟေးရေဝရီဟောဒီမှာအားရငါနေတိုင်းနေတိုင်းပြုခဲ့တယ်သံဃာတော်အပြုဘုံမိဘများပြင်းပြပြည့်စုဘုံနှစ်ပတ်ဆင်မျိုးတို့အားမျှဝေဘုံလေးကိုမင်းမပြတ်ချင်နဲ့နော်ဒီတကားခကြီးငါကြာလိမ့်မယ်ခုပြီမာသားပဲအဲ့တော့ဟန်ဆောင်မှုရှိတဲ့ရေဝရီကကောင်းပါပြီရှင်လို့တော့ဇာကချုပ်လေးတွေးလိုက်ပါရဲ့အေးဒါပေမဲ့လူကပရိသတ်ကြီးနောင်ကကြာတော့ကတဲ့ဘာလို့လဲရေဝရီကတလွဲလောက်တော့တာပဲညာသံဃာတော်ကြီးပြုခဲ့ကံနဲ့ကဇဘဝတော်နဲ့ပေါင်းရင်နဲ့ကျွေးမွေးပြီတော့မှเออตู่ซ่าเนี่ยงาอเมสะนี่อายุเนี่ยอปัตติวะไอ้นี่เนี่ยเปลี่ยนแยกกันละบาอุยะไปดีมาลีตังฆาโรฤทธิ์ฉิดันดอมีมดอไล่เลยดาวุเวปุณณริยะฤาดิโลปกโกฤก็ตะเมตะโนลุบนี่แหละตะนี้อลุวะปกโกฤอฉิมะอเมมะเพียงปုံม้าย้ายตะจ๋าช่างเจียติกองเลยตู่มากุตุเตยะจ๋าลุผิดลาละหมานเนี่ยดาวุเวกุตุเตยะก็ไม่ลุล้างหรอกกองโยฤตู่บาเพชิปิ่นนี่ล่ะဟုတ်ပါလားเออအဲ့လိုဆိုတော့ဘေးကလူတွေကလည်းသိတာဟောဘာကြောင့်လို့နန္ဒီယကျောင်းကကအမြင်မပြကုသိုလ်ပြုနေတာသူတို့လည်းမြင်နေတာတို့လူတွေတော့မှကိုယ်ကကိုယ်ကုသိုလ်ကသူများဖိကုသိုလ်ကိုသူကုသိုလ်ကကိုယ်ကမဖိဘူးလားအဲ့ဒီလိုပဲဘောနန္ဒီယဖိတဲ့ကုသိုလ်ကအချိန်ကြီးလာနေတဲ့လူတွေကဘယ်လဲသားလို့ရမှာလဲဟုတ်ပါလားအဲ့တော့နောက်ဆုံးပြောကြသူနန္ဒီယကျောင်းကပြန်လာတော့เออအမောင်နန္ဒီယမင်းမိမလှုပ်ချက်ကတော့နာပါကွာမင်းမိမနဲ့မရခင်ကမင်းရဲ့ကုသိုလ်ဘွဲတွေတို့အချင်းချင်းလာနေကြပြီကွာအဲဒီမှာတတရဲ့အတင်းနေတဲ့ဘဘွဲရရပမရှင်းရှင်းအခုတော့ကွာတဲ့ကိုတော်ကြီးဘုံရင်သဘွဲသမင်းနဲ့ပြီးတော့အယိုးရင်တွေကိုဒါတန်ဃာတော်ကြီးပြုတ်လုတဲ့ဆိုပြီးတော့မင်းကိုပြောတာအဲ့ဒါမင်းကမယုံနိုင်နေနဲ့နော်ဟိုကလည်းသိပြီးတော့ကအယုဒ္ဓမှာအိမ်ကရှင်းပြီးတော့နင်ချိုက်
အဲ့တော့ဘေးကနေပြီးတော့ကသူပဲဆိုင်ရာလေးဟာမတော်ပါဘူးကွာဘယ်လိုပဲညာသူတော့အိမ်ပြန်ခေါ်ပေးမယ်လို့ကတာမန်အရှင်းမှာပဲထားလိုက်တော့တယ်ပြိတ္တာအရင်ကလို့ပြည်ကြီးကိုအုပ်ချုပ်ကိုင်ယူရတဲ့အစဉ်မျိုးမဟုတ်တော့ဘူးအေးအဲ့လိုအဲ့လိုနဲ့တော့ပြီးတော့ဖြစ်လာတဲ့အခါနန္ဒီရအတွက်နတ်ပြည်မှာပေါက်နေတဲ့ဘုန်းကြီးတို့ဗိမာန်ကအကျယ်ယူဇနာ120ကျယ်ယူဇနာဘလောက်တော့မိုင်960အဲ့ဒါအကျယ်သူကစကွဲရညီပေါ့လေဒီဘက်ကသူညာညီပေါ့ပြီးတော့ဘလို့အမြင့်မောက်ကတော့ယူဇနာ100ဆိုတော့မိုင်မောင်800ဘလောက်ပါလဲအေးဒီယူဇနာကို10မိုင်လုံးနဲ့ဘုန်းကြီးတို့ကတွက်ကြည့်တာနော်အဲ့ဒါတော့ကြီးကျယ်ခမ်းနားတဲ့အရာဗျအဲ့တော့ကပါပြစ်တော့ခုနကရေဝရီကမဟုတ်တာလဲလုံးပြီးတန်လာတော်ပြီကလည်းဆွတ်ဆွဲပြီဆွတ်ဆွဲတာခါကြတော့တရားမင်းကနဘလူနေရကိုခေါ်ပြီးတော့ဟေ့သွားမင်းတို့လောကကိုကြီးကြတယ်ခဏိကနောက်ခဏိရမြောက်ရင်ရေဝရီအမျိုးသမီးကိုအရှင်လတ်လတ်ငရဲကိုဆွဲချမယ်ကြီးညာခိုင်းလိုက်တာအဲ့ဒီမှာနန္ဒီရကျောင်းတော်ကအိမ်မရှိဘူးပြိတ္တဒီတော့ဘာဖြစ်လဲအေးအဲ့ဒီအရလို့ကြီးညာတော့လူတွေကဟာအယုံမှတော့ကွာဒုက္ခတွေးရတော့မှာပဲနဲ့ဆိုတော့ရေဝရီကမလျှော့သေးဘူးအောင်းမင်းငါလေအိမ်ငါနေတာငါအောက်မြေမချင်းမဲနဲ့ဘသူလာကငါတကားဖွင့်မပေးဘူးစားကြတော့ကြအပြိနဲ့ထုတ်ပြီးတော့အခန်းထဲပြိနေတာဘုံကုန်နေစင်ဒါပေမဲ့လို့ပြိတ္တရေအခုကဲမှာဝင်းကြီးဆက်ကြီးတွေကလေးကြီးတွေဘလောက်အားကောင်းတဲ့တွင်မဲ့လို့ငရဲကလူယူနိုင်ဘူးနတ်ပြည်ကလူဆွမ်းမချနိုင်ဘူးကံလျားကအဲ့ဒီတည်းအားကောင်းတယ်ပြိတ္တအေးအဲ့တော့သူဘလောက်ပဲပြိဆိုတာပြိဆိုတာနတ်ပြည်ကတကိုးရှိတာပဲအဲ့တော့နာဘလူနှစ်ယောက်ကလေတရားမင်းအမိတ်ရာဆိုပြီးတော့တကိုးအိပတ်နဲ့အဲ့ဒီရေဝရီပိတ်ထားတဲ့အထက်ကိုဝင်ပြီးတော့မှခြေတော့ရဲ့လက်ရဲ့လာဆိုပြီးတော့ဆွတ်ခေါ်သွားကြတယ်ဗျာအဲ့ဒါဘုန်းကြီးတို့တကားတော့မှကံဆွဲအာသိတ်ကြီးမာတယ်ဆိုတာနားလည်ထားပါငါတို့ဟာဒီချင်းနေဒီနေကရော့မကြနိုင်ဘူးဆိုပြီးတော့ပစ္စည်းမှခွန်အားမှအရွယ်မှပညာမှမတက်ကြနဲ့အမျော်နေမဲ့ပြုံးနေတဲ့ကိုယ်လည်းဥနိုင်တယ်နားလည်းဒီလေအဲ့ဒါလေးကိုဘုန်းကြီးတို့ချက်ွက်ထားကြဘူးအရေးကြီးတယ်ဗျာလောကကအောက်ခြေလွတ်ပြီးတော့ဒုံမရပြည့်စုံလာရင်လက်မထောင်ခြေပြားထားပြီးတော့အောက်ခြေလွတ်တတ်ကြတယ်မလုံးနဲ့ဒါရာကြီးအခိုက်အတန့်ပါတယ်ရေပွက်ပမာခန္ဓာတာပါတယ်ဒီမှာရာကြီးတဲ့ရှိသိနေဂုံသိနေအသက်တဲ့အတ္တပညာတွေချမ်းသာရေးတရားရေပွက်ပမာခန္ဓာတာနဲ့ပြောင်းလဲပြီးတော့ဖောက်ပြန်နိုင်တယ်လို့သဘောထားဟုတ်ပလားဒါကြောင့်မမျောလင်းပဲမမျောလင်းပဲယုံငယ်နဲ့ယုံငယ်နဲ့ကိုယ်လည်းဥနိုင်တယ်ကိုယ်လည်းဥနိုင်တယ်မမျောလင်းပဲမမျောလင်းပဲယုံငယ်နဲ့ယုံငယ်နဲ့ဒါလည်းနိုင်တယ်ဒါလည်းနာနိုင်တယ်မမျောလင်းပဲမမျောလင်းပဲယုံငယ်နဲ့ယုံငယ်နဲ့ကိုယ်လည်းတည်နိုင်တယ်အဲ့ဒါလေးအမြဲရွတ်နေရင်နဲ့ခွန်ကြီးတို့တရားတော်မှာများသွားတဲ့အခါဒုက္ခိုင်သွားတာလေတို့ဒုက္ခိုင်သွားတော့မမျောလင်မဲ့ဆင်ကြမြင်ကြနွားကြခွေးကြနဲ့တွေ့ပြီးငွေရင်းနဲ့တွေ့ပြီးတွင်ကိုကဒုက္ခပါတော့ကဒါလေးနဲ့ကာကွယ်တားချင်နိုင်တယ်ခုကကာကွယ်နိုင်တယ်ဒုက္ခပါတော့အမလေးတော့ဆိုပြီးတော့ကြည့်ဗျအဲ့တော့ခုမမျောလင်မဲ့ပြုံးနေတဲ့အိုလေညာလေပေလေအဲ့ဒါတရားဒုက္ခလေးပဲအဲ့ဒီတရားဒုက္ခလေးဆောင်းပါတော့ဒါလည်းအိုဘင်းနဲ့တွေ့တော့ဟင်အိုနိုင်တယ်လို့ငါသောသောကြွတင်ထားတာအခုအိုတော့ဘာဆန်းတယ်လဲအဲ့တော့ငါလုံးလိုက်ရကုသိုလ်တရားနဲ့လုပ်တာလို့ရှိတာပဲနားတဲ့အခါကျတော့ဟင်မမျော်လင့်မပြုံးနေတဲ့ငါလည်းနားနိုင်တယ်ဆိုပြီးငါသူးတာနဲ့အခုလာရပြီဒါလည်းတွေ့နေတာပဲဘာဆန်းတယ်လဲငါပြီပြီလားပဲဟုတ်မလားဒီလေးတော့ကလည်းပြေပေါက်ပြေပါရောက်တယ်ကငါမှခန္ဓာကဒါနာပြီရှိနေတယ်ကိုယ်ကငါတော့ရဲရဲတောက်တင်းမင်းမကြောက်ပြီပေါ့ဟုတ်မလားကိုတိလခရဲရဲတောင်းသိမင်းမကြောက်ဘူးကိုဝိပဿနာထောက်ဒီအဲ့ဒီလိုကိုခွန်ကြီးတို့ခန္ဓာရေးရှိအောင်တရားကျင့်သုံးထားရမယ်ဗျာတနည်းပြောရရင်ပရိသတ်ကြီးတငယ်ချင်းချင်းပေါ့ဗျာအာကွယ်ကားတဲ့နေရာကဝိကနဲ့ဝါကနဲ့ဟိကနဲ့အားကနဲ့၆တတ်တယ်မဟုတ်လားအဲ့တော့ပရိသတ်ကပုဂ္ဂိုလ်ဒီနေရာရောက်ငါတငယ်ချင်းဘယ်သူကတော့၆တတ်တယ်လို့သတိရှိတဲ့ပုဂ္ဂိုလ်များကိုက၆တော့ကြောက်သေးတာဘာလို့လဲတော့အဲ့ဒါဒီသာလို့အခုလည်းမမျောလင်းမဲ့ပြုံးနေတယ်ကိုယ်လည်းနားလည်း
ေလဲအဲ့ဒီသတိရှိသူအတွက်6ခါနဲ့တွေ့တဲ့ဦးချင်းနိုင်တင်ချင်းတွေ့တဲ့ကသူပဲတုံ့ဟုတ်တော့မလဲအဲ့တော့တရားထုတ်ကလေးပါသွားဖို့ရည်ကြီးတယ်ပါဠိပါသွားဖို့အဲဒါနဲ့ဆိုပြီးတော့အခုကံတရားကဝင်းဝန်းကြီးဆက်ကြီးတွေကရိန်းကြီးတွေလည်းအားကောင်းတယ်ဆိုတာယုံမလားပြိဿဒီအဲ့ဒါကြီးယုံရင်တော့သတိထားနော်ကိုယ့်ရဲ့ဘဝအခါဝါကဘယ်တော့မှအကောင်းကြီးလည်းမဖြစ်ဘူးဆိုးကြီးလည်းမဖြစ်ဘူးအဆိုးလောကရနဲ့တွေ့ရုံနဲ့လည်းစိတ်ဓာတ်မကျနဲ့နင်လာရဲ့လောကရအောင်မဲ့ခံလို့ခွန်ကြီးတို့ဟောပြီးဘုရားရှင်မကြီးနဲ့အာမင်းကြီးမင်းကလေးစတဲ့ပုံကိုယ်တွေတောင်တွေ့သေးတာတို့လိုပုံကိုယ်တွေ့တာဘာဆန်းတယ်ကြံ့ကြံ့ခံပြီးတော့တရားဓမ္မတီအောင်လို့ဖို့ပဲအရေးကြီးတယ်ဟုတ်ကလားဒီတရားဓမ္မတီအောင်လို့ပဲအရေးကြီးတယ်အဲ့ဒီတရားလက်ကင်ရှိဖို့အရေးကြီးတယ်ဘာလက်ကင်ရှိရမလဲအေးအခုတကားလည်းပဲရေဝတိခေါ်သွားလို့ခေါ်သွားတော့မှအဲ့ဒီနန္ဒီကဘိမှန်နန္ဒာမှာသူ့ချတာအဲ့တော့သူကမေးတော်တာဘုံဒီဘိမှန်ကြီးကဘသူဘိမှန်ကြီးလဲခန္ဓာလာကြီးလားသံဃာလာကြီးလားတတညာမဟုတ်ဘူးနေအိမ်နန္ဒီကသူ့တော်ပြုလို့အခုမသိကြီးတဲ့ဘိမှန်ကြိုတင်ပြီးတော့ပောက်ထားတာဟာဒါမင်းကျမကသူ့သမီးပဲရှင်ကျမဒီဘိမှန်နဲ့နေပြရချင်းမရဲမသွားချင်းဘူးမရတော့ဘူးရေဝတိလွန်ပြီးပြီမင်းတန်ဃာတော်တွေကိုစော်ကားပြီးပြီတဲ့မင်းယောက်ျားကလည်းပေါင်းပေါင်းမုံမုံတန်ဃာတော်တွေပြုစုပါမိဘပြုစုပါသူ့ဘက်ကိုယ့်ဘက်နှစ်ဖက်ချွေးမျိုးဝတရားမပြတ်ပါစေနဲ့ဆိုရဲမင်းစော်ကားပြီးပြီတဲ့အမှုကလွန်ပြီးပြီခြေလွန်လက်လွန်ဖြစ်နေပြီဟုတ်ကလားဗျာအဲ့တော့ပြန်ပြီးတော့ကောင်းမှန်လို့ရသေးလားအေးမရတော့ဘူးဗျာဆိုရုပ်မာပေသည်ရေဝတိဒီနတ်ပြည်နဲ့မတမ်းမီယုတ်မာဝေသည်ယုတ်မာဝေသည်ဒီနတ်ပြည်နဲ့မတမ်းမီလင်းနဲ့တန်စွာတော်ဟူကားမင်းဟငရေပြည်လင်းနဲ့တန်ကတန်စွာလင်းနဲ့တန်စွာတော်ဟူကားမင်းဟငရေပြည်အေးအဲ့ဒီငရေကဘယ်လိုလဲဟေကိဉ္စုကုတင်သမုတ်တင်သာအတုစီပတိဒိဋ္ဌိဒုက္ခနံကိမိဓမ္မိလံကိမေတံဥပဝါယတိဒါကသူကြတဲ့ငရေကြီးခေါ်သွားခေါ်သွားတော့မှရေဝတိကမေးတာအေးအဲ့ဒီမှာပါလေကုတင်သမစင်တို့ပြန်လဲပုံနံပြိမြင်နေပါတယ်မစင်ဆိုတာကျင်ကြီးပေါ့ဗျာကျင်ကြီးတွေပြည့်လျက်နေတာအိမတန်မှနဲ့အိမတန်မှပြည့်ပြောတဲ့မစင်ကမစင်တွင်းကြီးနော်ဒီမုတ်တင်သာကျင်ငယ်တို့ပြန်လဲပဲပုံနံပြည့်ပြောနေတယ်ကျင်ကြီးတွေကမုတ်ကျင်ငယ်တွေကလည်းအဲ့ဒီမှာပြည့်ပြောနေတာအာတုစီပတိတ္တတ္တိအာတုစီမတင်ကြတဲ့အမတ်တရားဓာတ်ရောခြိလိုက်ရင်လေမျက်စိကိုကျင်လင်ကြရမရှိဘူးလားကျုပ်သွေးပြီးတော့နေတာပဲလေဒုက္ခနာကိမိတာမိန်လံအနန္တမကအမြင်လံမကယောပြီးတော့ပုပ်ခွဲရလောင်းနေတဲ့ဒီနေရာဌာနကကိမိတံဥပဝါယတိပါခေါ်ပါလေတဲ့ဗျာ။အဲဒီအခါကျတော့မှနတ်တွေကပြောတယ်အေးတခြားမဟုတ်ဘူးတဲ့ဆိုပင်ဘုံနဲ့လောင်းနိထောင်မောင်းကျင်ချောင်းနဲ့တွဲဤငရဲ့ကြကြံကြောင်းတဲ့အတွက်ဤငရဲလည်းမလုံးနဲ့ညတရားတော့မလာဘူးကြံကြောင်းကြတော့အပတ်တင်နေမှန်မှန်ကြည့်တယ်ပြည်သူတရားရှင်ထုတ်ပြီးတော့နှုတ်ခမ်းမွေးနဲ့လကြံကလေးလေဒါကတော့သိရနော်အေးတရားတော်လာနာကိုစိတ်မကူဘူးကြံကြောင်းမဲ့အဆက်ဆက်ကြည့်နေရင်ရခိုင်းကြီးကကြင့်ကြောင်းဆိုပင်ဘုံနံလာမေထောင်ပါကြံကြောင်းတဲ့အတွက်ဤငရဲအေကကြရမဂိဉ္စုကာယနာဝါသယမနာပါဒုက္ခတံကတံကိနာဟံ देव ဝါခောလတ်သောဂမိရောတတပောရိတောဒီဒါကကာယကံစီကံမကယုံမာတဲ့ပုဂ္ဂိုလ်တွေအချင်းပြတ်တဲ့ပုဂ္ဂိုလ်တွေမိဘဆရာတွေကနောင်ကောင်းတဲ့ပုဂ္ဂိုလ်တွေဟုတ်မလားအေးအဲ့လိုပုဂ္ဂိုလ်တွေအတွက်ချင်းပြတ်တဲ့ပုဂ္ဂိုလ်တွေအတွက်သူတရားနဲ့လာသွားတော့ဟောဒီငရဲကြီးမှာချရမနေရမယ်သမဏေဗျာမင်းသာပြီးအေဝါပြေဝနေပကေမူတာဝါရေနဝိစေတိတံဝါတံပဂတံတရားအေးအရှင်မြတ်အကျင့်ကောင်းရှိကြတဲ့ပုဂ္ဂိုလ်တွေအေးကိုထမတရားသဖြင့်တဏ္ဍာခံတောင်းမတဲ့ပုဂ္ဂိုလ်တွေအဲ့ဒါကိုလိန်ညာလက်ပြားပြီးတော့ခုနကအယိုးရင်မရှိတာကိုအယိုးရင်ရှိအောင်
သမင်းလုံးလေးပတ်ကြည့်ခအောင်ထုတ်ပြီးတော့လှုပ်ထားတာဒါလင်းညာလဲပြထားတာမဟုတ်လားအေးအဲ့ဒီလိုလူတွေလာရောက်ရမယ်နေရာတဲ့ဗျအဲ့တော့တို့တက္ကသိုလ်မကြီးအမေအဖေမြန်သွားမလိမ့်နဲ့နော်ဆရာသမားသွားမလိမ့်နဲ့နော်ဘယ်ရောက်မလဲပင်ဖို့ငရဲဘာငရဲတော့အခုခေတ်တော့သိပ္ပံပညာလေးနဲ့ကောင်းအောင်လှုပ်ထားလို့ရှင်းလုံးကပြောပြောရင်ဈေးအိမ်သာပေါ့ဗျာဈေးအိမ်သာဆိုတာဘာဖြစ်တော့ပုတ်ဖွားငန်းစောညစ်ပါပြီးတော့အဟိုတကားကလည်းတတ်တာရွေ့လို့ပြီးတော့အဲ့ဒီတကားကဖြတ်ဟိုကတ်တာနဲ့ချိုးပြီးတော့ဤကုံထားလို့ထရန်ကလည်းမလုံးအောက်ကနင်းဝင်လာတယ်ပဲပြည့်စီဒီကြတဲ့ကြောင်းမူဥရိုင်းရောဖာရောအထဲမှာပြစ်ထားတာကိုသေးသေးရဟဲ့အဲ့တော့ခိုင်နာတော်မှချီရတစ်ဖက်နဲ့တစ်ဖက်နဲ့လုံကြီးကတစ်ဖက်ကမှထားတယ်တစ်ဖက်ကကလန့်ဟိုတကားကဆွတ်တာပြီးတော့လက်နှစ်ဖက်လည်းမအားဘူးမအားတော့ဟိုအစိုးဘပုံနားတဲ့ရင်ကနှုတ်ခမ်းလာနာရောနှာခေါင်းအဲ့တော့လက်နဲ့ပဲမှာတော့ခူးခူးနဲ့ဆိုကိုအာဘုဒ္ဓကကိုနာသွားရောမေးသားကြီးအဲ့ဒါပင်ပုံမရဲမဟုတ်သေးဘူးဈေးအိမ်လာပဲရှိသေးတယ်မချင်ရဘူးလားအဲ့ဒါနဲ့တို့ပြီးတော့ပြောပြတော့ဟာရှင်နဲ့ကြောက်ကြရကြီးပဲတဲ့ဗျာတို့ရံပုံနာပုံနာလူကမြာလူကမြာလဲသာတတ်လို့တင်ကြမီလဲသာတတ်လို့တင်ကြမီဘုရားကမရိယပုံနာလဲသာတယ်ဆိုတာသိတယ်အာကိုကတခါလဲမလူချင်းမလူချင်းမပြောတာမကိုတော်လဲတဏှိယမလာဘူးတဏှိယပန်းသီးတွေဝယ်ထားတော့ခုတော့မရှိတော့ဘူးမရှိတာဘာလို့ပြောရတာလို့ရှိတာလူပေါ့ဟုတ်မလားအာတဏှိယတပြည့်လို့ရှင်မင်းကပဲဒီထုတ်ရောင်းလိုက်တာအဲ့ဒီမှာတော့ကိုတော်ရောမလာဘူးဟောအဲ့ဒါလဲသားတာမပြောရဘူးခုပါကတတ်နိုင်တတ်နိုင်တော့ပဲလူကဟုတ်မလားအဲ့ဒါမျိုးလေးနဲ့လဲသားပြီးတော့ဘယ်ကကြာမှလာပါဟိုတော့ကတော့မလာဘူးဆိုတာအလူကံကိုလဲသားဖျားရောက်နှိမ့်သက်ခြင်းပဲတဲ့ဗျာဟုတ်ပါလား။ကိုင်းစီအဲ့ဒီငရဲကြတော့ဘယ်လိုအခမ်းလာရတော့ဆိုလက်ချေနာနာလက်ချေနာနာပြတ်တော့ခါပြတ်တော့ခါငရဲကြီးများစွာစားအုံးမီငရဲကြီးများစွာစားအုံးမီငရဲကြီးကနေပြောတာငရဲကြီးอ่ะငရဲကြီးကနေတဲ့ဗျ။အဲ့တော့မဲတာမဟုတ်ဘူးငရဲကြီးကနေอ่ะအဲ့ဒီငရဲတတ္တဝါဖြစ်ရတာကိုကလည်း3မိုင်လောက်နေတာဖြစ်ရ။ငရဲကြီးဆိုတာ10မိုင်လောက်ရှိရ။ကိုင်းမေးတာသူ့နှုတ်ပြီးယူကစဉ်းစားကြည့်တာကြောက်ကြရမကောင်းဘူးလက်သေးကြီးတွေရယ်ဟမ်ကြောက်ကြရမကောင်းမေးဘူးလားအဲ့ဒီငရဲကြီးတွေရထိုးပေါက်ပြီးတော့စားအောင်မတဲ့ဗျာဒါကြောင့်လက်ချေနာနာလက်ချေနာနာဖြတ်တော့ခါငရဲကြီးများစွာစားအောင်မီငရဲကြီးများစွာဒီရရရင်လည်းမကြည့်ပဲနဲ့အယမင်းနဲ့ကြီးကငရဲကြီးများစွာတောင်းပြီတဲ့ဗျာဟုတ်ပါလားအဲ့တော့မှသူဘာဖြစ်လာတယ်ကြောက်လာတယ်တပည့်တော်နောက်တရားအထုတ်ရင်အိမ်မငိုက်တော့ပါဘူးခင်ဗျာကျိုးသားမှတ်ပါတော့မယ်တဲ့နော်အဲ့တော့လူပြေပြန်မှုလူပြေပြန်မှုဖြင့်လေးခုဖြင့်ပြုပါရခြင်းလွတ်ပေးပါမလေးနောက်ကြတော့ကျမဒါနာလည်းပြုပါမရှင်။တိလာလည်းဆောက်ပြီးပါတော့မယ်။တမထာလည်းပွားပါတော့မယ်။ဟိတ်တာပွားပါတော့မယ်ရှင်။ကိုမျိုးတော်မူပါ노노노ရေဝတိ။မင်းအခုလွန်ပြီ။ဒါလို့ရသေးလား။ဟုတ်လွန်လေပြီမ။ဝိနည်းပြီမ။မိုက်တောင်မိုက်နောင်တာ။မိုက်နောင်တာ။ခုမှငိုလို့ကျူးမရှိ။ခုမှငိုလို့ကျူးမရှိ။လက်သာအလား။လက်သာအလား။ကိုကျူးများ။ကိုကျူးများသာရလေပြီသာရလေတော့ပါတော့ရေဝရီရယ်အခုမှမင်းကတနာရှင်ဟန်ဆောင်နေပါနဲ့မလွမ်းဘူးလုံမနေပါနဲ့တတိယကမိမချမ်းကြီးနဲ့နင်းတယံနေတာတွေကအခုပြန်ပြစ်ထားပါအောင်ဆိုပြီးတော့မှနောက်ဆုံးပြိဿရေထုတ်လိုက်ငုံကြီးတန်းညာငုံကြီးတန်းညာရေဝရီအားရေဝရီအားအရာများချလိုက်ပြီဘယ်တဲ့ပင်ပုတ်အရဲတဲ့လောက်တည်းတပွားပွားကြီးကနေကအပေါ်ကတအားအားအောက်ကနေကျင်ငယ်တွေပွက်ပွက်ဆူနေတဲ့ပင်ပုတ်ငရဲကြီးတွေချလိုက်တာဗျာဟုတ်ပလားအေးအဲ့တော့ကတဲ့ဏ္ဍိယကျောင်းနာကတော့မသေးမီကနတ်ပြည်မှာပါပေါ့အေးသံဃာတော်များလူကားများစောကအေးအတ္တိကကောင်းဝါကြီးမတဲ့ပုဂ္ဂိုလ်တွေလက်ပြားပြီးတော့မှအကျင့်တရားမကောင်းတဲ့ရေဝတိကတော့အရှင်လန်းလာပဲပါတော့အဲပင်ပုတ်ငရဲမှာကြာရောက်ရလို့အဖြူနဲ့အမဲဆိုတဲ့တရားဤတွင်မဲ့မိတ္တိတာများဟုတ်ပလားတတလင်းတမယားလို့ဆိုရင်မဲ့လို့က
ကိုချင်းတရားဆိုတဲ့ကံကွဲကွာတော့ဩနန္ဒီယကမသိမိစကြသူ့ဘုဇကံကြောင့်နတ်ပြည်မှာပုံနာပြည်မှာအရင်နဲ့နတ်သမီးချမ်းရံတထောင်လေးကျိုးလင်းပြီးတော့ငန်းစားနေကြတယ်။ဩမကောင်းတဲ့အချင်းတရားရှိခဲ့တဲ့ရေဝတိယလင်းလင်းမရားပင်ဖြစ်တော်ညာလေအရှင်လတ်လတ်နဲ့ပင်ပုတ်ငရဲလို့ညွန်ဘွယ်ရ၆ဘွယ်ရဖြစ်တဲ့ငရဲကိုကြားရောက်ရတယ်ဗျာ။ဟုတ်ပလား။ဒါကြောင့်အပြုံနဲ့အမဲဝေခွဲလို့ပြီးကြပါယောဂီယာအကုသိုလ်မဲ့ကြောက်ခွဲပဲဝေခွဲရှောင်ခွာသူစားပါသူတော်ဖြူဖွေးသံဃာရေပြုဖို့ရာပြုဖို့ရာအတုံးနာပြုဖို့ရာအကုသိုလ်ရှင်ငယ်ရဲ့အကုသိုလ်ရှင်ငယ်ရဲ့လွယ်မှန်စွာပြည့်စည်ရာပြည့်စည်ရာနာထိပ်ပါပြည့်စည်ပါပြုနဲ့အမဲပြုနဲ့ဝေခွဲလို့ပြီးကြပါชูพวยพูดพวยนันนาเยนันนาเยเมียนอยู่ผู้ยาเมียนอยู่ผู้ยาใจตนนาใจตนนาอกุโลရှင်นะเยอกุโลရှင်นะเยล้วยมันสวาล้วยมันสวายะสีรายะสีรานันทิปาทีได้จะคุณเนอเมတမှုဘွဲ့တူလဲမတူတဲ့တရားနာကြရခြင်းပဲဘုန်းကြီးတို့ပြိဿပါပဲဖြစ်ဖြစ်ကိုကံနဲ့ကိုကိုပြုတဲ့ကံကိုထံမှာပြန်လာတယ်ဆိုတဲ့ကံတရားကိုယုံကြည်တဲ့ကမ္မတက္ကတာညာအဲဒါကိုခြေဆိုင်ရင်လိုက်လဲသွားနေမကောင်းတာမပြုပေါင်းမှုတွေကိုပြုပြီးတော့စိတ်ထားဖြူတင်ရမယ်ဆိုရင်လူလာတဲ့နိဗ္ဗာန်အလွယ်နဲ့မရောက်နိုင်ဘူးလားဗျာအေးအဲ့ဒီသဘောသားကိုဘုန်းကြီးတို့ဘုန်းကြီးတို့ဒကာတော်မများအဲကျူတာပြီးတော့ဒါနမှုလည်းပြုကြပိုက်တန်ကုန်မှမဟုတ်ပါဘူးဟိုရေးလေးပါလေလူရင်းလက်ဒါနပါပဲစေရနာတန်းခြင်းကိုလိုပါလေကိုဒါနသီလဒီဖို့လိုပါလေအလူကံပုဂ္ဂိုလ်မြင့်မြတ်ဖို့လည်းလိုပါလေအခုဖြစ်နေမှာတော့အဲ့ဒါအကုန်လုံးမိမိတခုပဲရှိတဲ့ဒီမိမကအကုန်လုံးပြည့်စုံပြီးသားပြိတာနော်အဲ့ဒါရောင်းတဲ့ဖြူနဲ့အမဲတမှုကွယ်တူလဲမတူပါဆိုတဲ့ဒေသနာထောက်ထားပြီးတော့ဒါနမှုဒုပိတာရှိကြပြီသီလမှုရှိကြပြီနော်သမထမှုလည်းပဲမေတ္တာကြီးရှိတာကာယကံကုသိုလ်နဲ့လာဘကြွားပါမေတ္တာဒါလို့ရှိကြပြီဝိပဿနာကုသိုလ်၅မိနစ်လောက်အထုတ်လိုက်မယ်ဆိုရင်ကုသိုလ်တွေစုံမသွားဘူးလားဟုတ်ပါဘူး။အဲဒီနန္ဒီယကျောင်းငါးရဲ့ကုသိုလ်ကြောင့်မမေ့မနှပ်ပြေတာနန္ဒန်ပေါက်နေတာကိုယုံကြည်ပြီးတော့မိမိတို့အတွက်လည်းပဲဥပမာပြောရရင်နိဗ္ဗာန်ပေါက်အောင်လို့ဝိပဿနာတရားအထုတ်ကြရအောင်များဒင်မလင်းခွေကဟိုင်းနေပါတောင်းစွာခါကိုသာဝိန္ဒရေဝိန္ဒရေငိမ့်ငိမ့်နေငိမ့်ငိမ့်နေစိတ်တွေမလွင်ပါစိတ်တွေမလွင်ပါရတိမိတ်ကရတိမိတ်ကဟောင်းတဲ့ပါဟောင်းတဲ့ပါဘုမစိတ်ကိုထားဘုမစိတ်ကိုထားဘုနာပိန်နာဘုနာပိန်နာစိတ်ဆိုင်ကစိတ်ဆိုင်ကဘာယောဂီများဘာယောဂီများအမနဲ့ပြေသွားပါပြီ။ဘုန်းကြီးတို့ဓမ္မရမညာကိလေသာဆိုတာအနုတ္တိယကိလေသာဝိတိတ်ကမအပရိယုဌာနကိလေသာဝိတိတ်ကမကိလေသာလို့၃မျိုးရှိတယ်။ဘယ်နှမျိုးတော့၃မျိုးပါဗျာ။အဲအနုတ္တိယကိလေသာဆိုတာအခန္ဓာသဘောအဖြစ်မြင့်ချက်ပြီးတော့တည်နေတာအနုတ္တိယကိလေသာ။အရိယုဌာနကိလေသာဆိုတာမဟာမြတ်မွေးမြတ်ဒုံနဲ့ခဲနဲ့ပြလိုက်လို့ဖြူးဆိုပြီးတော့ဗမင်းကြီးကိုထောင်ထလာတာမျိုးကပရိယုဌာနာကိလေသာထားကြွတောင်းပြန်ဘုဒိကမကိလေသာကြွတကယ်လားစွမ်းနဲ့ထုတ်ပဲသားနဲ့ကြိုက်လိုက်ဒါလို့လက်တွေ့လွန်ကျူးတာကိုဝိတိတ်ကမကိလေသာဟုတ်ပါလားဟုတ်ပါပါဒ
တတဝါတိုင်းမှာအစားအဲ့ဒီကိလေသာ၃မျိုးရှိတယ်။အဲ့ဒီကိလေသာ၃မျိုးကိုကြည့်ရရင်ဝိတိကမကိလေသာသူကသီလနဲ့ထိန်ရတယ်။ဘာနဲ့ထိန်ရတော့သီလနဲ့ထိန်ရတယ်။အဲလက်တွေ့ပဲမောင်နှမသဘောထားပြောရရင်အိမ်တော်ရှင်တွေဥပုံဆောင်တဲ့အခါဥပုံဆောင်တဲ့နေ့အိမ်တော်မှုမပြုကြပါဘူးဒါလည်းဒီပီလာနဲ့ထင်းထင်းလိုက်တာပါအပြုလူပြောများတရကပါမမလင်းငင်ညတာမစားခြင်းအဲ့ဒါဘာနဲ့ထင်းလိုက်တာတော့ပီလာနဲ့ထင်းလိုက်တာပါလေအဲ့ဒါဝိတိကမကိလေသာလွတ်ကျွမှုကိုတိရနဲ့ထင်းပါတဲ့နောက်ပရိယောဂနာထကြွတောင်းချမ်းမှုဆိုတဲ့ကိလေသာအဲ့ဒါကိုသမာဓိနဲ့ထင်းပါဘာနဲ့ထိန်းရတော့ဒီစိတ်ဉာဏ်ဘုရားတရားသံဃာအာယုံတော်လည်းပါဝိပဿနာပေါ်စေယုံနှံကိုရှိမှ၍တော်လည်းပါအဲ့ဒီတမာကြီးနဲ့တည်ငြိမ်အောင်ဆိုပြီးတော့ဟိုအာယုံတော်အစိမ့်မရအောင်ထိန်းနေလိုက်တာဟုတ်လားနောက်အနုတ္တိယကိလေသာကြတော့ပညာနဲ့ထိန်းပါအနုတ္တိယကိလေသာအဲ့ဒီအနုတ္တိယကြတော့နှမျိုးဖြစ်အာရမဏနုတ္တိယသန္တာနနုတ္တိယအာရမဏနုတ္တိယဆိုတာမြင်မှုကြားမှုစတဲ့အာယုံထဲမှာဖြစ်အေးအဲ့ဒီမှာအာရမဏဒုတိယဖြစ်လာရင်သူ့ကိုဝိပဿနာပညာနဲ့ထိန်ရတယ်။ဘာပညာနဲ့ဝိပဿနာပညာနဲ့သိစေယုံနာမှုရှုမှတ်တဲ့ရှုမှတ်တော့ဟိုးအာယုံပေါ်မှာစိတ်ကမရောက်ဘူးပေါ့အဲ့ဒါဝိပဿနာနဲ့ထိန်တာ။ဟောသန္တာနာဒုတိယကိလေသာဆိုတာသောတာပန်အပုထုရှင်သောတာပန်တက္ကရာအနာဂံတို့ရဲ့သန္တာမှာရှိတဲ့ကိလေသာကိုတော့မဲ့ပညာနဲ့ထိန်ရတယ်။ဘဒ္ဒပတိမဲ့အကရာမိမဲ့နာမိမဲ့ရတ္တမဲ့နဲ့ထိန်ရပါတယ်နော်။အဲ့တော့အနုတ္တိယမှာနှစ်မျိုးခွဲသွားတယ်။သန္တာနာနုတ္တိယကိလေသာ၊အာရမဏနုတ္တိယကိလေသာ။အာရမဏနုတ္တိယကိလေသာမြင်ကျက်ကြခြင်းမှာဖြစ်တာကိုဝိပဿနာနဲ့ထိန်ရပါလေ။သန္တာနာနုတ္တိယကပုရိသေသောတာပန်တကရာအနာဂံတို့ရဲ့သန္တာမှာဖြစ်တာကိုအဲတတပတိမေတ္တာမြင်မဲ့နာမမြင်ရတ္တမဲ့စသည်နဲ့ထိန်ရပါလေ။ဟုတ်ကဲ့လား။အဲ့ဒါကြောင့်ရှင်းမှတ်တဲ့အထက်မှာဗိဒ္ဓနာမတိပညာ၃မျိုးလိုပါရမို့ဘုန်းကြီးတို့တရားတော်မှာလို့ကိလေသာ၃မျိုးလို၃မျိုးလို့သူ့နေရာသူ့နေရာဆိုင်ရာသတိတပ်ပြီးဖြစ်သွားပါလေ။ဟုတ်ပါလား။အေးအစတော့နေသေးတာပေါ့။နောက်အရှင်ရသွားတယ်ကတပြည့်ပြည့်နဲ့အင်းအားကောင်းတော့ကောင်းတယ်လို့အကျိုးပြုမယ်ဆိုတာကိုယုံကြည်စိတ်ချသွားနဲ့ကြိုးစားကြပါလို့မေတ္တာဌာနပူဇော်ဆိုင်အလို့ချင်းနေတဲ့ပူပေါင်းဆုတောင်းအမြဝေကြရအောင်။မြာပေးပေးပါကုန်၏မြာရ၍မြာကိုစိတ်နှပြာကိုစိတ်နှပြာသာသာကြပါစေသာသာကြပါစေမြာရှာမိရှိစုကြတဲ့ပုံစံဖြစ်တော့ဝါကျုပ်ကို15ရက်ဒါသာလိုပါတော့အဲ့ဒီအတွင်းမိမိတို့အနေနဲ့လိုအပ်တဲ့ဌာနနေတာဘာဝနာပေါင်းစုပေါင်းမှုတွေပြည့်စုံအောင်ဖြည့်တင်းကြပါကြိုးစားပြုကြပါလို့မေတ္တာဆန္ဒပြု